ရဲလို့ဖြစ်လာတဲ့အချိန်ကတည်းကသူကနဲ့အသက်လေးရှည်ပြီးအဲ့ဒီအချိန်ကသူတချို့ပဲနဲ့ဟာနာပါရီယာသီလအယုံဆုံးသီလဟောဒီသီလအဲ့ဒီအယုံဆုံးသီလနဲ့မြတ်တဲ့သီလဘယ်သီလလဲဝိသေသပါရီယာသီလဝိသေသပါရီယာသီလဆိုတာသံဃာတော်ရှင်များများသီလတောင်းလိုက်သီလတောင်းပြီးတော့မှဘယ်ဟောသွားလဲလူသူလေးပါးနဲ့စကားမပြောဘူးလောကီစကားတွေနဲ့စကားမပြောဘူးသိတော့ရိတ်သွားပြီးတော့တခါတည်းကိုစကားမပြောဘဲနဲ့ခိမ့်သိမ့်စောက်ချောင်းပြီးတော့တခါတည်းကိုသူကနေတဲ့သီလကဝိသေသဘာရိယသီလကိုအဲ့ဒီသီလကခုနဟာနဘာရိယသီလကိုသူကမြတ်အဲ့ဒီသီလကမြတ်ပြန်အဲ့ဒီဝိသေသဘာရိယသီလလေခိမ့်သိမ့်ဘာရိယသီလကမြတ်ဘယ်လိုသိသေးလဲဂုံတော်တွေညွတ်ပြီးတော့ဂုံတော်ဘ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 ုံတော်နဲ့ဗတိတလုံးဘုံတော်တော်ဘုံတော်အခုဘုံတော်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 နဲ့မြတ်စွာဘုရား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 အဲ့ဒီသီလကမြတ်ပြန်ဟာနာဘာရိယသီလရဲ့ဝိသေသဘာရိယသီလမြတ်ဝိသေသဘာရိယသီလရဲ့သီလိဘာရိယသီလမြတ်အဲ့ဒီသီလတွေကဘာလဲလောကီသီလအဲအကျိုးပေးနိုင်တာကသီလိဘာရိယသီလအကျိုးပေးနိုင်တာဘာလို့ပေးနိုင်လဲပြမ20လောက်ပဲအကျိုးပေးနေဝိသေသဘာရိယသီလကလက်ကြီးလောက်ပဲအကျိုးပေးနေအဲခုနဟာနာဘာရိယသီလကဘာလဲကံပေါ်မှာအကျိုးပေးနေကံပေါ်မှာဆိုတာလူရဲ့နတ်ရဲ့ဖြစ်မှာသူအကျိုးပေးနေအဲခုနကဝိသေသဘာရိယသီလကတနေ့လုံးတနေ့လုံးသီလမြင်သွားမယ်တဲ့အထုံးတည်းစောင့်တည်းနဲ့ကိုယ်နဲ့ပြေသွားတာဓမ္မသေးကြီးမြင်သွားပြီကိုယ်နဲ့ပြေသွားသီလိဘာရိယသီလဆိုတဲ့ဥစ္စာဓမ္မသေးကြီးတစ်ခါလဲကိုယ်သူကပရိဘုစိတ်ပြီးတော့သီလိဘာရိယသူကယမန်တယ်သွားတာသူကပါလဲတဲ့သီလိဘာရိယဆိုတော့သမထဘာသာလုံးနေတော့ဇာတိအမိနေနေရတာလေဆိုတော့ယမန်တယ်သွားအဲအဲ့ဒီကအကျိုးပေးနေတာဒါလည်းရှိဒါကသာမင်းကြီးရမှာဗရိတိစိတ်ပြီးတော့၆၆နဲ့ဆိုတော့အမြင်တွေအသိတွေကိုတခါလေးရမှာသာမင်းကြီးရမှာပြမာသွားတယ်ဗရိရောစိတ်နေပါတယ်တဲ့စိတ်ကလေးချင်းရင်ရုံးလိုက်တရားကြီးဆက်ပြီးတော့ဝေဒနာနဲ့နှမချဝေဒနာနဲ့နှမချတော့ဟိုနာသိသိဆိုတော့ဗာရိယသီလကမတတ်နိုင်ဘူးပြည့်ရလို့မယ်ဘယ်ပြည့်ရလဲတဲ့အမေဒီကပြည့်ရတယ်အဲ့ဒါကြောင့်မလို့ဒီသီလတွေနဲ့ရောင်ရဲပြီးတော့ဓမ္မဓာတွေနဲ့ကဘာလာဆန်းလုပ်တယ်ကဘာနာဆန်းပြည့်တဲ့ကပြုတ်ကျင်လာတဲ့ဟာနာဘာရိယသီလတွေဝိသေသဘာရိယသီလတွေသီလိဘာရိယသီလတွေကကဘာလာဆန်းပြည့်တဲ့ကပြုတ်ကျင်လာတဲ့ဟာလေဒါကကံတရားလေအဲ့ဒီတော့အခုနောက်ပိတ်ဆုံးသံဃာမှာအခါတော့ရက်ကောင်းခွင်ကောင်းဖြစ်လာတဲ့အချိန်ကမှာသီလအထုတလေနိဗ္ဗာန်ကိုပို့နိုင်တဲ့သီလကိုနိဗ္ဗိဒဘာရိယသီလအဲ့ဒီသီလဖြစ်ဖို့အရေးကြီးပါတယ်နိဗ္ဗိဒဘာရိယသီလကပဲသီလလဲလို့မင်းပြာကြောင်းတရားကြီးနိဗ္ဗိဒဘာရိယသီလဆိုတာကဝိပဿနာတရားရှင်းညာအထုတဲ့ယောဂီပုဂ္ဂိုလ်မှသာလင်းအိန္ဒြိယကံဝရသီလမျက်စိတကနာတကနှာခေါင်းတကပါးတကကိုယ်တကမနောတကတက၆ပေါက်အာယုံအာယုံ၆နဲ့တိုက်ကြိုက်တိုက်ကြိုက်တိုက်သီလကမာရီပညာပြည့်စုံတဲ့ပုဂ္ဂိုလ်မှသာလင်းနိဗ္ဗိဒဘာရိယသီလအမြတ်ဆုံးနိဗ္ဗာန်ကိုဝင်နိုင်တယ်အခုယုတုတဏ္ဍကြောင့်ကိုသွားပြီးတော့ဟာနာဘာရိယသီလရဲ့ဝိသေသဘာရိယသီလရဲ့နိဗ္ဗိဒဘာရိယသီလရဲ့သီတိဘာရိယသီလရဲ့သီလ၄စရှိတဲ့မြတ်ကနိဗ္ဗိဒဘာရိယသီလမှာနိဗ္ဗာန်ရပါလေအခုဒကာဒကမအများနဲ့ပဲလာရောက်တဲ့ဒကာဒကမကြီးကမာလာစက်ပြည့်တဲ့ကသံဃာကြီးပြေးလျှောက်ပြီးလဲနေတဲ့ဥစ္စာဒီသီလလေးတွေနဲ့ဒီဒါနာလေးတွေနဲ့ပဲဒါလေးတွေနဲ့တင်းတိမ်တော့သင်ရောပြန်သွားကြမလဲလို့ကိုယ်စိတ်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 ရဲ့သီလငါသိရင်နတ်ကြီး၆ဌာပွားမယ်ဆိုတဲ့စိတ်ဘုရားကဟောတာကာမဝတ္တရာကုသိုလ်စိတ်ယူပါဝတ္တရာကုသိုလ်စိတ်အာယူပါဝတ္တရာကုသိုလ်စိတ်တရားရပြန်သွားမယ်အဲကာမဝတ္တရာကုသိုလ်စိတ်ကနတ်ကြီးယူပါဝတ္တရာကုသိုလ်စိတ်ကဗျာမအာယူပါဝတ္တရာကုသိုလ်စိတ်ကအာယူပါလေးဟုတ်ဒီစိတ်တွေကကဲကာမဝတ္တရာကုသိုလ်စိတ်ကဘယ်သွားမလဲဘယ်စိတ်နဲ့သိမလဲယူပါဝတ္တရာကုသိုလ်စိတ်ဆိုတော့ဘယ်စိတ်နဲ့သိမလဲအာယူပါဝတ္တရာကုသိုလ်စိတ်ကဘယ်စိတ်လဲဘုရားကစိတ်ပဲဟောပါလေအဲစိတ်ပဲဟောတော့ဟိုစင်းလာတော့သာလုံးမတတ်လို့ဘဘောကိုပြောခြင်းလို့အဲ့ဒါကြောင့်မလို့နိမ့်နိမ့်နာဘာရိယသီလအမြတ်ဆုံးသီလရဖို့အိန္ဒြိယသံဝရသီလအိန္ဒြိယသံဝရသီလကဘယ်ပုဂ္ဂိုလ်မျိုးရတာလဲဝိပဿနာတရားရှင်းညာအထုတဲ့ရောင်ရင်ပုဂ္ဂိုလ်မှမျက်စိကလည်းအိန္ဒြိလုံးပြီးနားကလည်းအိန္ဒြိမကြည့်တော့ဘူးကြိုက်နေတဲ့တဲ့အစင်းလေးလည်းမကြည့်တော့ဘူးမကြိုက်နေတာရဲ့ကြိုက်နေတာရဲ့သာယာရာရဲ့မသာယာရာရဲ့အသံကိုလည်းသာယာရာရဲ့မသာယာရာရဲ့အနံ့ကိုလည်းသာယာရာရဲ့မသာယာရာရဲ့သားလိုက်ရရလာလို့လည်းမသာရရရသာရရရကိုနဲ့အတွေ့နဲ့ဒီမှလိုက်တဲ့အချိန်ကအတွေ့ပေါ်မှာသာရရရရမသာရရရမနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့အချိန်ကသာရရရမသာရရတက္ကသိုလ်ပေါက်၅ပေါက်ကနေဒီတစ်ပေါက်ကနေပြီးတော့
အစ္ဆတတန္တလဝါရောတတ်ဒီသဘောကိုရှုဝါရောယုတ်ဒီသဘောရှုအဲ့တော့ပုံကိုတိုင်းပုံကိုတိုင်းပမထ40ကြည့်အတိတ်ကပြည့်စုံလာတဲ့ကံတရားကဘယ်အားလို့ဘယ်အားဟောတာလဲဘယ်လိုဟောတာလဲတတ်ကြည့်လေးပါလေလက္ခဏာ၃ပါးနာနဲ့ယုတ်တယ်ခန္ဓာ၅ပါးယုတ်တာ၃ပါးဒါရင်ဝသိရင်အပင်လို့ပါလေအဲ့တော့ဣန္ဒြိယသံဝရသီလရနိုင်တဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်လဲဝိပဿနာတရားပညာအထုတဲ့ပုဂ္ဂိုလ်ကငါးဘောက်ကနေပြီးပိတ်ပြီးတော့ဓမ္မောက်ကနေပြီးတော့အာနာပါဒသတိကိုယူလိုက်အာနာပါဒသတိဆိုတဲ့ဥဒ္ဒါသမထရဲ့ဝိပဿနာတချို့ကတော့လေအာနာပါနဟာသမထကြီးပါလို့ဒီလိုပြောတယ်သမထလို့ရင်သမထဝိပဿနာလို့ရင်ဝိပဿနာသမထဝိပဿနာမကွဲတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်ဘာကြောင့်မကွဲတဲ့ပုံပုံတွေအများကြီးရှိလဲ။စောင့်ကြည့်ရရှိပြီးတော့သမထဝိပဿနာသိရလို့လို့သူကသိလည်းမသိပဲနဲ့အာနာပါနသတိကိုလောက်တာသမထလို့ပြောတယ်။လောက်နေတာကဘာလောက်နေတယ်လဲဆိုတာမေးလည်းမမေးဘူးဗျ။အဲ့ဒီတော့အာနာပါနဟာသမထလားဝိပဿနာလားဆိုတာသမထလို့ရသမထဝိပဿနာလို့ရဝိပဿနာ။အဲ့ဒီတော့သမထကဘယ်လိုလဲဝိပဿနာကဘယ်လိုလဲသမထယာနိကဆိုတဲ့ဥစ္စာဘယ်လိုရှုပုံလဲဝိပဿနာယာနိကရှုပုံကဘယ်လိုရှုပုံလဲဝိပဿနာယာနိကသဘောကိုလိုက်တာကတော့ဝိပဿနာယာနိကကပေါကပေါကသမထယာနိကကလေရီလေရီထိုက်ကားတွေမော်တော်ကားတွေရထားတယ်သမထယာနိကမရတော့မရဘူးလားရမှာပါပဲတရားဟာကတော့သူတရားမှန်ငါတရားမှန်ဒီလိုမဟုတ်ပါဘူးသမထယာနိကဝိပဿနာယာနိကနှစ်ခါနဲ့ဟာဝဲသွားဖို့အရေးကြီးပါလားသမထယာနိကကဘယ်လိုရှုဖို့ရှုနည်းလဲသမထဖြစ်နေဖို့နောက်ကြတော့သမာဓိကောင်းလိုက်လို့ရှုလို့ရှိရင်ပြင်းပြင်းကလေးဖြစ်လို့ဝိပဿနာကုသွားမယ်ဆိုလို့ရှိရင်ဆရာကောင်းမှန်လို့ရှိရင်သမထတည်လို့ရှိရင်ဒီအပေါ်မှာဝိပဿနာဉာဏ်ပြောင်းပြင်နိုင်လို့ရှိရင်ဝိပဿနာပညာဖြစ်မယ်ပြောင်းမပြေးနိုင်လို့ရှိရင်ဒီတိုင်းဒီတိုင်းပဲလုံနေမယ်ဆိုလို့ရှိရင်သမထကတော့သမထဖြစ်ဖြစ်အဲ့ဒီတော့သမထယာနိကဝိပဿနာယာနိကနှစ်ခါနရှိပါတယ်သမထယာနိကလို့ပုံပဲလို့လဲဣစ္ဆတကန္နာရှုဖို့ရှုနည်းတွေသမထဆိုတာထွက်တာလေးဒီဝင်တာလေးဒီထွက်တာလေးဒီဝင်တာလေးဒီအဲ့ဒါသမထထွက်တာလေးဒီဝင်တာလေးဒီထွက်တာလေးဒီဝင်တာလေးဒီအဲ့ဒီလိုသိနေတာကသမထတရားကြားထိုင်မှများလာတဲ့အချိန်ကဝေဒနာဖြစ်လာတဲ့ဓာတိလေးပါပေါ်လာဓာတိလေးပါပေါ်လာတော့ကျင်းတဲ့ဝေဒနာတွေတောက်တဲ့ဝေဒနာတွေထုံတဲ့ဝေဒနာတွေအောက်တဲ့ဝေဒနာတွေကြိုက်တဲ့ဝေဒနာတွေကြိုက်တဲ့ဝေဒနာတွေပူတဲ့ဝေဒနာအိပ်တဲ့ဝေဒနာတွေလှုပ်တဲ့ဝေဒနာတွေရလာတဲ့ဝေဒနာတွေရင်းနိုင်တဲ့ဝေဒနာတွေဓာတ်ဖြစ်လာဖြစ်လာတဲ့ဒီကတင်းတဲ့ဝေဒနာပေါ်လာတော့နာတိပြထွက်တာဝင်တာထွက်တာဝင်တာသိနေတဲ့ညာမနေနိုင်တော့ဝေဒနာကွာပြီးတင်းလာပေါ်တော့တင်းငယ်လို့ဟောတယ်တင်းငယ်လို့သိလိုက်တဲ့ဥစ္စာတင်းလာကြီးကိုတခါလဲကိုတင်းလာကြီးသိပြီးလိုက်ကွာတင်းလာကြီးကိုရှုတယ်တင်းရောင်းလာမရှုဘာရှုလဲအကျိုးတရားကြီးကိုရှုအကျိုးတရားကြီးကိုရှုတာပါလေထွက်တာဝင်တာကမ္ဘာလာတန်းပြတဲ့ကထွက်တယ်ဝင်တယ်လို့သိတယ်ကမ္ဘာလာတန်းပြတဲ့ကတင်းနေတောက်နေထုံနေကျင်းနေအောင်နေပူနေဣတယ်လှုပ်တယ်ရွတယ်လို့သိတယ်ရောင်းလာသိလို့လားမသိတင်းလာပေါ်လာတော့တင်းနေလို့ရှုရတာအဲ့ဒါသမထာအဲ့ဒါပါလေသမထာယာနိကလို့ခေါ်တယ်သမထာယာနိကဆိုတော့တင်းနာကနေပြီးနောက်ကျတော့တင်းနေသဘောတရားကနေပြီးတော့ယုတ်ဤသဘောတရားနာဤသဘောတရားကိုပြောင်းလဲပြီးသဘောတွေမြင်သွားမယ်ဆိုလို့ရှိရင်ဝိပဿနာကိုသွားမယ်အဲဒါကသမထယာနိကပေါ်လေအဲမျက်စိကမြင်လိုက်တဲ့အချိန်ကမှလည်းအဲရှုတဲ့အချိန်ကမှသမထဆိုတာကမြင်တဲ့အချိန်ကမှဘယ်လိုရှုလိုက်ကြလဲမြင်နေကြားတယ်ကြားတယ်နာနေစားတယ်စားတယ်ထိတယ်ထိတယ်သိတယ်သိတယ်ပွားတယ်ပွားတယ်နားနေဆိုတာအဲ့ဒါပါလေသမထနောက်ကျတော့သမထကနေပြီးတော့ဝိပဿနာသဘောတရားတွေကိုယုတ်ဤသဘောနာဤသဘောမြင်သွားရင်ဝိပဿနာကိုသွားတယ်ဒီတိုင်းရှုပ်ပြီးတော့ဒီတိုင်းလေးပဲနေမယ်ရုပ်ဘဝနာမဘောကိုမျက်စိနဲ့မြင်လိုက်တဲ့ကမြင်နေပြီးပဲသိနေတယ်ဆိုရင်ဝိပဿနာမဟုတ်ကြားတယ်ကြားတယ်ကြီးသိနေဝိပဿနာမဟုတ်သမထပဲရှိတယ်ပညာမဖြစ်ဘူးမြင်တယ်ကနေပြီးတော့ရုပ်နာမဘောကိုလက္ခဏာသဘောတရားတွေကိုမြင်သွားပြီဆိုရင်ဝိပဿနာခုမယ်အဲ့ဒါပါလေသမထယာနိကပေါ့သမထယာနိကဖြစ်မြင်တဲ့အပေါ်မှာမြင်တာကြီးရှုပ်ကြားတာကြီးပေါ်ကြားတာကြီးရှုပ်နာကြီးကိုရှုနာရတဲ့ခါနာနာရဲ့နှာခေါင်းကိုရှုစားတဲ့ခါလျှာကိုရှုထိရတဲ့ခါကိုယ်ကိုရှုသိရ
ိုက်တဲ့ချိန်ကသိတာကိုမနှောက်ရှုအဲ့ဒါပါလေအကျိုးတရားယူအဲ့ဒါဒီလိုရှုနေကြတာနေပြီးသမာဓိအချိန်ကောင်းလာတဲ့ချိန်ကသဘောတရားတွေမြင်သွားပြီဆိုရင်ဝိပဿနာကျပါတယ်သမထယာနိကဝိပဿနာယာနိကကအရှင်းမလိုက်ပါဘူးဝိပဿနာယာနိကကဘယ်လိုလိုက်ကြလဲဘုရားဟောတာလဲဓာတ်ဤသဘောကိုလိုက်ပထမဤဓာတ်အာရောဓာတ်တိသောဓာတ်ဝါရောဓာတ်ဝိပဿနာယာနိကတက်တက်ကဒါကြောင့်မလို့အာနာပါနသတိကိုရှုလိုက်တဲ့ချိန်ကမှဝါရောဓာတ်ဤသဘောကိုနှလုံးသွင်းပါတယ်ဓာတ်သဘောကိုရှုပါလေဘယ်လိုဓာတ်သဘောကိုရှုတယ်တွန်းတဲ့သဘောဟာဝါရောဓာတ်ဤသဘောကိုဓာတ်ကိုရှုပါတယ်တွန်းတယ်လို့မရှုဘူးကံတယ်လို့မရှုဘူးဘာလို့ရှုလဲသူကဓာတ်ပဲရှုပါလေဩဝါရောဤဓာတ်သဘောတရားဟာဩတွန်းတဲ့သဘောဝဓာတ်ကံတဲ့သဘောဝဓာတ်ပြေးလိုက်တဲ့သဘာဝတားဓာတ်ဘောကိုသူကရှုဓာတ်ဘောရှုလိုက်တော့တော့နားလဲဓာတ်ဘောကိုရှုတယ်ကန္နာလဲဓာတ်ဘောကိုရှုတယ်ဓာတ်မရှုဘူးအဲ့ဒီလိုဓာတ်ရှုလိုက်တော့အစ္ဆတကန္နာကကြာကြာဂတိလေးမြင်ရတာတော့နားလဲဓာတ်ပဲကန္နာလဲဓာတ်ပဲတော့နဲ့ကန္နာလို့သူကမရှုဘူးရုပ်ကမရှုသေးဘူးဓာတ်ဤသဘောတရားကိုအစောက်လိုက်ဓာတ်ပဲတော့နားလဲဓာတ်ကန္နာလဲဓာတ်တော့နားလဲဓာတ်ကန္နာလဲဓာတ်အဲ့ဒီဓာတ်ဘောကိုနှောင်းဝင်တော်လာကနဒါလို့မသိဓာတ်ဤသဘောတရားကိုသိတော့ကြာကြာထိုင်မှများလာတော့သူကဓာတ်ရှုတဲ့ပုံကိုကြာကြာထိုင်မှများလာတော့အောက်ကအမာနဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ကကြတော့ပထဝီဓာတ်အာဘောဓာတ်ဝါယောဓာတ်တင်သောဓာတ်ဓာတ်ကြီးလေးပါသိဓာတ်ကြီးလေးပါသိတဲ့တက်ကပထဝီဓာတ်ပေါ်လာတော့တင်လာတော့တောက်လာတော့ထုံလာတော့တင်လာတော့အောက်လာတင်းနေတောက်နေထုံနေလို့အကျိုးတရားကိုရှုဓာတ်သဘောကိုသူကရှုဓာတ်ကိုရှုဘုရားကဓာတ်ပဲရှိတယ်ဆိုတော့ဓာတ်ပဲရှုဘုရားကနားထောင်ပြီးဓာတ်ပဲရှုတက်ကြည့်လိုက်တော့အဲ့ဒီသမာဝဓာတ်ကလုံးကိုတင်တာပေါ်လဲဓာတ်ပါလားဆိုပြီးဓာတ်ဘောကိုသုံးလိုက်ပြီဒီဓာတ်ဘောကိုဘယ်လိုပေါ်ပြီးတော့ပြနေလဲဆိုတော့ပေါ်တဲ့သဘောကိုသုံးလိုက်ပြီပေါ်လာပြီးပြောင်းအဲတင်တာပေါ်လဲဓာတ်ပဲတခါချုပ်ပေါ်ပြလိုက်တယ်တင်တာကလည်းပေါ်ပြတယ်တောက်လာကလည်းပေါ်ပြတယ်ရှင်းတာကလည်းပေါ်ပြတယ်ထုံလာကလည်းပေါ်ပြတယ်အောက်လာတာကလည်းပေါ်ပြတယ်ကြိုက်လာကလည်းပေါ်ပြတယ်ကြက်ထားကလည်းပေါ်ပြတယ်ချွေးတွေကြလာတာလည်းပေါ်ပြတယ်ပူတာကလည်းပေါ်ပြတယ်အိတာကလည်းပေါ်ပြတယ်နှုတ်တာကလည်းပေါ်ပြတယ်ရင်းရိုင်းတာကလည်းပေါ်ပြတယ်ရနာတာကလည်းပေါ်ပြတယ်မျက်ခွက်တွေအကလီနဲ့သိုးဆွာလိုက်တယ်လို့ရွာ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 နဲ့ပေါ်ပြနေတယ်ဝါရတ်တက်အဲ့ဒီဖြတ်တယ်ကိုတခါတည်းသူကဘာလိုက်ဓာတ်ဘောကြီးလိုက်တယ်ပေါ်ပြတဲ့သဘောတရားတွေကိုအဆုံးဆုံးပျောက်ပျောက်သွားတဲ့ဒီကိုလိုက်ပေါ်တာတွေကိုအဆုံးဆုံးလိုက်ပြီးတော့ဓာတ်ဘောကြီးကုန်စင်အောင်သိတော့ပထဝီဓာတ်နဲ့ကုန်စည်အောင်သိတယ်။အာမောဓာတ်ဤသဘောနဲ့ကုန်စည်အောင်သိတယ်။တေဇောဓာတ်ဤသဘောနဲ့ကုန်စည်အောင်သိတယ်။ဝါယောဓာတ်ဤသဘောနဲ့ကုန်စည်အောင်သိတယ်။ဓာတ်ဘောသိ။ဓာတ်ဘောသိတဲ့ကောအစ္ဆတကန္နာကဓာတ်ဘောသိလိုက်တဲ့ကြံရည်နဲ့တည်းဗဟိယမြင်မြန်တော့လဲဓာတ်ဖြစ်မြင်တော့တူပါ။သူကဓာတ်ရှိတဲ့ပုဂ္ဂိုလ်ကိုဘယ်လိုမြင်လဲလဲ။ဩအသင်ကလည်းအသင်သဘာဝတာ။လံခဏာကလည်းသဘာဝတာ။သူကဓာတ်မြင်တော့မြင်လာလေအရှင်တော်အရှင်ဓာတ်ပေါ်လာမှာမြင်တဲ့သဘာဝတားမြင်တဲ့သဘာဝတားသိတဲ့သဘာဝတားသဘာဝတားအကုန်လုံးကိုးရပြီဓာတ်သမောတွေကွဲနန္ဒယုတ်ဓာတ်မြင်တဲ့ဓာတ်ဓာတ်ဒီသူကသိအသံကလည်းဓာတ်ရှားတဲ့သဘာဝတားသိတာလေးကအသံကိုသိလိုက်တာလေနန္ဒသူကဓာတ်ချုပ်ထားတဲ့သဘာဝကိုဓာတ်သမောကိုတခါတည်းကိုအသံဓာတ်ကိုလည်းအဆုံးပေါ်တဲ့ဓာတ်ကိုအဆုံးလိုက်နေကြည့်အဆုံးလိုက်ပြီးတော့ပျောက်သွားတော့ပြောက်သွားတယ်ဆိုတော့ဩဓာတ်ဘောဟာပေါ်လာတဲ့ဥစ္စာတက်ပြီပဲဘုရားဟောတာကဒုစရအာရုဒ္ဓဒိသောဒ္ဓဝါရုဒ္ဓမြင်လာတဲ့သဘာဝတရားကြားလာတဲ့သဘာဝတရားနားလာတဲ့သဘာဝတရားသားလာတဲ့သဘာဝတရားထိလာတဲ့သဘာဝတရားသိလိုက်တဲ့သဘာဝတရားအကုန်လုံးဓာတ်ဘောမှာလားလို့သဘောကလည်းဓာတ်ဘောမြင်ဓာတ်ဘောမြင်နေတဲ့အချိန်ကလည်းဩတက်ဤသဘောပဲတက်ဤသဘောဟာဖြင့်အကုန်လုံးသိတဲ့ဥစ္စာဓာတ်ဘောကိုမြင်လာတော့ဓာတ်ဘောကိုဖြစ်လာတဲ့ဥစ္စာအစနဲ့အဆုံးကိုပျောက်ပျောက်သွားတဲ့ဟာလေးသိလာတော့ဒီတက်နေတာလေဘယ်လိုလဲဓာတ်ဘောကိုသွားလိုက်တဲ့တော့ဩဓာတ်ဘောဆိုတဲ့ဥစ္စာဖြစ်ရပြီးလို့ဆိုပြည့်ရတဲ့သဘောတရားကြီးလေဒါကြည့်ဖြည့်ခါနဲ့ပြက်ခါနဲ့ဓာတ်ဘောကိုတင်းတာပေါ်လာတော့ဓာတ်ဘောကိုအစနဲ့အလယ်သုံးကိုတစ်ခါလိုက်ပြီအစနဲ့အလယ်နဲ့အဆုံးကိုလိုက်ကြည့်လိုက်တဲ့အချိန်ကဖြစ်ခါပြက်ခါဖြစ်စားဖြစ်နေဖြစ်ဆုံးတဲ့အကုန်လေးသိလိုက်တဲ့အချိန်ကတော့အဲ့တော့ဖြစ်တာနဲ့ပြက်တာလည်းဥတော့ဖြစ်တာဖြစ်တယ်ဖြစ်ဆုံးအဆုံးဆုံးလိုက်ပြီးတော့သဘောကိုသိ
ဘုရားကသဘောကြည့်ရမယ်ဆိုတာကိုဘယ်သဘောကြည့်တာလဲဓာတ်ဤသဘောကိုကြည့်ဓာတ်ဤသဘောကိုကြည့်တယ်အဲမြင်တဲ့အသိဓာတ်ဤသဘောကိုကြည့်သံဌာဏဤဓာတ်ဤသဘောကိုကြည့်မြင်တဲ့မျက်စိပသာရအစီဓာတ်ဤသဘောကိုကြည့်ဓာတ်ဤသဘောကမြင်လာတာကဘာကြောင့်မြင်တယ်လဲအသိတစ်ခုပေါ်လာမှာအကြောင်းကအသိတစ်ခုပေါ်လာမှာမြင်တဲ့သဘောတရားလေးသဘာဝမြင်တဲ့သဘာဝတရားမြင်လာတယ်မြင်တယ်မြင်လာတဲ့အသိဉာဏ်ကပျောက်သွားတယ်မြင်တဲ့ဇာတ်ကမရှိတော့ဘူးရုပ်ရုပ်ချင်းတက်ခိုက်ပြီးမှသိလုံးနံတရားလည်းမရှိတော့ဘူးရုပ်ဓာတ်နံဓာတ်သဘာဝဓာတ်သဘောတရားလားရှိပါလားဟုတ်တခုပြီးတခုဖြစ်လာပြီးရင်ပေါ်လာပြီးပျောက်ကျသွားတာပါလားဒီလိုသဘောပေါက်ပေါ်လာပြီးပျောက်ကျသွားပါလားဟုတ်ဓာတ်ကြီးလေးကရှိတဲ့ညက်ကဓာတ်ဘောကိုသိနေသိနေတဲ့အချိန်ကမှနောက်ကျဘာလို့ပျောက်သွားလဲသိနေကြောက်ဓာတ်ဘောကနေပြီးဖြစ်ထားရဲ့ပြက်ခါရဲ့ဒီလိုသိလားဖြစ်ခါရဲ့ပြက်ခါရဲ့ဒီလိုသိလားသိနာပေါ်လာတယ်ဖြစ်လာတဲ့ကြပြက်သွားတဲ့ကြနောက်ကြတော့ဖြစ်လာတဲ့ကြပြက်သွားတဲ့ကြဒီလိုဓာတ်ကိုမသိတော့ဘဲနဲ့ဖြစ်တဲ့သဘောတရားရဲ့ပြက်တဲ့သဘောတရားရဲ့သိကြောက်သွားဓာတ်ကြောက်သွားပြီးဖြစ်လာတဲ့သဘောတရားပြက်သွားတဲ့သဘောတရားရုပ်ဓာတ်နံဓာတ်ဖြစ်တယ်ပြက်တယ်ဓာတ်လေးစိတ်ဝိပဿနာညာဝိပဿနာသိဖြစ်လာလည်းဥဒ္ဒဋ္ဌနောက်ဆုံးပြီးဓာတ်ကိုတီအောင်ရှွဲတာတီအောင်ရှွဲတဲ့ခြေကဖြစ်ခါပြက်ခါကိုဓာတ်ကိုမသိတော့ဘဲနဲ့ရုပ်ဓာတ်နံဓာတ်တစ်ချက်ချင်းဖြစ်လာတယ်တစ်ချက်ချင်းပြက်သွားတယ်ဆိုဖြစ်ခါနဲ့ပြက်ခါနဲ့ရှုပ်သွားဖြစ်ခါနဲ့ပြက်ခါနဲ့ရှုပ်လာတင်နာဖြစ်လာတယ်တင်နာပြက်သွားတယ်တောင်းနာဖြစ်လာတယ်တောင်းနာပြက်သွားတယ်ဖြစ်ခါနဲ့ပြက်ခါနဲ့ဒါပဲတင်းနဲ့တောင်းနဲ့လို့ကိုယ်မရှုပ်တော့ဘူးဖြစ်လာတဲ့သဘောပြက်သွားတဲ့သဘောဒီလိုရှုပ်လာဖြစ်လာတဲ့သဘောပြက်လာတဲ့သဘောရှုပ်တော့ကြည့်ရတဲ့ခြေကကျတော့ရောက်နေညာနဲ့ဟာတစ်ခါဖြစ်ဖြစ်တစ်ခါဖြစ်ပြက်တဲ့သဘောကိုတခါလဲတင်းနာကပေါ်တင်းနာကပြက်တောက်နာပေါ်တောက်နာကပြက်ထုံနာပေါ်ထုံနာကပြက်အောက်နာပေါ်အောက်နာကပြက်ကြိုက်တာကပေါ်ကြိုက်တာကပြက်ကြက်တာပေါ်ကြက်တာကပြက်ချွေးကြတာကပေါ်ချွေးကြတာကပြက်ပူတာပေါ်ပူတာကပြက်အေးတာပေါ်အေးတာကပြက်လှုပ်တာပေါ်လှုပ်တာကပြက်တွန်းနာပေါ်တွန်းနာကပြက်ကန်နာပေါ်ကန်နာကပြက်ရင်းရိုင်းနာပေါ်ရင်းရိုင်းနာကပြက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်တာဓာတ်ကိုယ်လုံးမသိတော့ဖြစ်တာဖြစ်တာရုပ်နဲ့နာနဲ့ရုပ်ဓာတ်နံဓာတ်တစ်ချက်ချင်းဖြစ်လာတယ်တစ်ချက်ချင်းဖြစ်လာတယ်တစ်ချက်ချင်းပြတ်သွားတယ်ဒီလိုလေးဖြစ်တာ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 ဒီလိုလေးလာတော့အိစ္ဆတ္တသဏ္ဍာန်ကမဟာဘုဒ္ဓတိလေးပါဘောကနေပြီးတော့ဖြစ်တာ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 ဒီလိုမြင်လာအဲ့ဒီလိုဖြစ်တာဖြစ်တာမြင်လာတော့ဩသလောကတလုံးကိုအိစ္ဆတ္တသဏ္ဍာန်ဖြစ်တာဖြစ်တာမြင်တော့ဗဟိတကြံ့ကြံ့တော့မျက်စိနဲ့မြင်လိုက်တဲ့အချိန်ကကြတော့လည်းပဲဖြစ်ပြီးပြက်တဲ့သဘောပဲဒါပဲဒီတော့အသံကခုကြားလိုက်လေဖြစ်လာတယ်ပြက်တဲ့သဘောဖြစ်တဲ့သဘောပြက်တဲ့သဘောနားနဲ့အသံနဲ့ကြားလိုက်တဲ့ဒီကလည်းဖြစ်လာတဲ့သဘောပြက်တဲ့သဘောသဘောကိုသိဖြစ်တဲ့သဘောပြက်တဲ့သဘောအနတ်နဲ့တကောင်နဲ့ဖြစ်မှန်လိုက်တဲ့ဒီကဖြစ်လာတဲ့သဘောပြက်တဲ့သဘောလျာနဲ့ရောက်လာနဲ့စားလိုက်တဲ့ဒီကဖြစ်လာတဲ့သဘောပြက်လာတဲ့သဘောကိုယ်နဲ့အတွင်းနဲ့ဖြစ်မှန်လိုက်တဲ့ဒီကအတွင်းရုပ်ပေါ်မှာဖြစ်လာတဲ့သဘောပြက်တဲ့သဘောမနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကလည်းဖြစ်တဲ့သဘောပြက်တဲ့သဘောလှမ်းလိုက်တဲ့အချိန်ကလည်းဖြစ်တဲ့သဘောပြက်တဲ့သဘောထိုင်တဲ့အချိန်ကလည်းထိုင်တာကိုလည်းဖြစ်တဲ့သဘောပြက်တဲ့သဘောထိုင်တဲ့လူကြီးလှမ်းလိုက်တာလည်းဖြစ်တဲ့သဘောပြက်တဲ့သဘောယူလာလည်းဖြစ်တဲ့သဘောပြက်တဲ့သဘောယူနေလို့မသိပေါက်လိုက်တဲ့အချိန်ကလည်းဖြစ်တဲ့သဘောပြက်တဲ့သဘောအိပ်လိုက်တဲ့အချိန်ကလည်းအိပ်တယ်လို့မသိတော့ဘူးဖြစ်တဲ့သဘောပြက်တဲ့သဘောဖြစ်တာပြက်တာဖြစ်တာပြက်တာဖြစ်တာပြက်တာသဘောကလုံးဖြစ်တာနဲ့ပြက်တာနဲ့ဒီလိုသိပါအဲ့ဒါရှင်းတဲ့ပုံပေါ်မှသိမှာမကျင့်တဲ့ပုဂ္ဂိုလ်သိနေဘူးအနာကဲရင်လေဘုမအသိမှမရှိပဲဘို့အဲဒါဝိပဿနာညာဝိပဿနာသိဖြစ်လာပြီဝိပဿနာညာဝိပဿနာပညာဝိပဿနာမဲ့ခေါ်တယ်အဲ့ဒါအဲ့ဒါမှလောဘတရားမဲ့တော့ရဖို့ဟာလိုပါလေဝိပဿနာညာဖြစ်တာပြက်တာဖြစ်တာပြက်တာဒါလို့ရှိတယ်အဲ့ဒါတလောကတာလို့ပါရှိတယ်ဖြစ်တာနဲ့ပြက်တာနဲ့ဖြစ်တာနဲ့ပြက်တာနဲ့ဖြစ်တာနဲ့ပြက်တာနဲ့အဲ့ဒီလိုသိဖြစ်တာပြက်တာရတယ်ဒီဝိပဿနာညာဝိပဿနာသိဝိပဿနာပညာဖြစ်ပြီးမဲ့ရဝိပဿနာမဲ့ပဲရှိသေးတယ်လောဘတရားမဲ့ကိုမကူးနိုင်ပါဘူးဒါဝိပဿနာညာဝိပဿနာရှင်းနေရအောင်ပဲဝိပဿနာရှင်းနေမှမဲ့ကိုကူးနိုင်ဝိပဿနာရှင်းနေမနေလို့ရှိရင်ဖြစ်ပြနေမှာအကြည့်ဖြစ်ပြကိုဘယ်တော့မှမဆုံးဘူးဖြစ်ပြဆုံးရမယ်လို့ဘုရားကဟောတယ်အဲခန္ဓာနဲ့လွတ်ရမယ်ဝေဒနာနဲ့ချုပ်ရမယ်နာယုတ်ကိုလည်းလွတ်ရမယ်ဘုရားကဟောထားတာကိုအဲ့တော့အခုကဝိပဿနာညာဝိပဿနာမဲ့ဝိပဿနာပညာတော့ဖြစ်ပြီသဘောကတော့ဒီလိုဝိပဿနာညာဝိပဿနာအေကောဓမောတင်းနေပြန်ပြီဖြစ်တာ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 ဒီလိုမြင်နေပြန်ရောတော့အပေသွားမလားလေမသွားပါဘူးစိတ်လာကြနတ်ပြေသွားမယ်ရှင်းတာဖြစ်တာမြင်နေပြီ
ဝိပဿနာဉာဏ်ဝိပဿနာပညာဝိပဿနာမဲ့ရနေပြီအပင်ကအပင်ဘယ်တော့မှမသွားဘူးလောဘတရားမဲ့ကိုရသေးတာတရားလေးမရသေးတော့လည်းကဲပြစ်ခါပြစ်ခါကနေပြီးတော့သင်္ကေတဥစ္စာရုပ်ဆိုတာနာဆိုတာကိုသဘောကိုကြည့်လိုက်ရုပ်နဲ့နာနဲ့ဘယ်လိုလဲခွဲလာပြီသဘောကိုကြည့်ရုပ်ဆိုတဲ့သဘောနာဆိုတဲ့သဘောဟောရုပ်ဆိုတဲ့သဘောကတခုပိတ်တခုပြောင်းလဲနေတယ်နာဆိုတဲ့သဘောကဘာလဲဝေဒနာခံစားတယ်ဟောနာနဲ့ရုပ်နဲ့အတက်ကြီးဖြစ်လာတာပါလားနာနဲ့ရုပ်နဲ့တခါရုပ်ဆိုတဲ့သဘောတရားကကြောင်းလဲတယ်ရုပ်သဘောတရားကြောင်းလဲတယ်ဟောရုပ်သဘောတရားကြောင်းလဲတယ်ညာဤသဘောတရားကရုပ်ဝေဒနာခံစားတယ်ညာရုပ်နှစ်ပါးတစ်ချက်ဖြစ်နေပါလားအဲ့ဒီတစ်ချက်ဖြစ်နေတာဘယ်လိုဘွားဆိုသိလိုက်တယ်ဟောရုပ်နဲ့ညာနဲ့ဟာဖြစ်ရုပ်ဆိုတဲ့သဘောကြောင်းလဲခြင်းဖောက်ပြန်ဖောက်ပြန်နေတဲ့ရုပ်ဝေဒနာပါလားလို့သူသိဖောက်ပြန်နေရုပ်ဝေဒနာရဲ့လို့ဒီလိုဘွားပြောတခါတည်းဟုတ်ရှင်းချပြစ်ချာကနေပြီးယုတ်နဲ့ညာနဲ့သဘောတရားလက္ခဏာကိုကြည့်။သဘောတရားယုတ်သဘောနဲ့ကြည့်လိုက်ပြီ။နာသဘောနဲ့ကြည့်ရတယ်။ဘုရားကသူ့သဘောရှိရမယ်။သူ့သဘောကိုသုံးလိုက်ကြည့်။အဲ့တော့ခန္ဓာကိုယ်ကဓာတ်ကြီးလေးပါဖောက်ပြန်လာတဲ့ဖြစ်တာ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 ကနေပြီးယုတ်နဲ့ညာနဲ့သဘောကိုလှမ်းပြီးကြည့်လိုက်တယ်ဝေဒနာဘောကဒုက္ခဝေဒနာဘော။ဒီဝေဒနာဘောကနှလုံးသွင်းပြီးတော့သဘောကိုကြည့်လိုက်တဲ့အချိန်ကပြစ်ချာပြစ်ချာကနေပြီးဩယုတ်ဆိုတဲ့သဘောဟာပြောင်းလဲနေဖောက်ပြန်နေတဲ့သဘောတရားပါလား။နာဆိုတဲ့ဥစ္စာရုပ်ဝေဒနာခံစားပါလား။အော်။နာနဲ့ရုပ်နဲ့ဟာတတိဖြစ်နေတဲ့ဥစ္စာဖောက်ပြန်တဲ့ရုပ်ဝေဒနာပါလားလို့ဒီလိုသိ။ဖြစ်တာပြက်တာကနေပြီးတော့ဖောက်ပြန်တဲ့ရုပ်ဝေဒနာသိကြောင်းပါ။ဖောက်ပြန်တဲ့ရုပ်ဝေဒနာပါလားလို့ဒီလိုသိ။ဖောက်ပြန်တဲ့ရုပ်ဝေဒနာသိလိုက်တဲ့ဥစ္စာကဘုရားကဟောထားတဲ့နာမရူပသိစေတာညာ။ဘုရားကတော့နာရုပ်နှစ်ပါးကိုဘယ်လိုသိသလဲ။ဆိုလို့လို့ရှင်။သိလိုက်ပြီ။ဖောက်ပြန်တဲ့ရုပ်ဝေဒနာပါလားဆိုလက်မှုစိတ်ကလေးကဖောက်ပြန်ကြောင်းလဲကြောင်းလဲခြင်းဖောက်ပြန်တဲ့သဘောတရားကယုံမသိပါဘူးခန္ဓာကိုယ်သဘောဝေဒနာနာမလားနာမဘောလည်းသိပါဘူးပေါက်ပြီးသိလိုက်တယ်ဖောက်ပြန်တဲ့ယုတ်ဝေဒနာပါလားဆိုနာယုတ်ကိုတွဲသိလိုက်လက်ဥစိတ်ကလေးကဖောက်ပြန်တဲ့သဘောတရားလေးကိုသိလိုက်တာကယုတ်ကိုပိုင်ချသိတဲ့စိတ်နောက်စိတ်ကလေးကဝေဒနာကိုသိလိုက်တာကနာကိုပိုင်ချသိတဲ့စိတ်အဲ့ဒီနာယုတ်ကိုပိုင်ချပြီးသိခါတဲ့စိတ်ကလေးကိုဝိပဿနာပညာဝိပဿနာလွန်မြောက်သွားပြီးယုံနာကိုပိုင်းခြားပြီးတော့တခါတည်းကိုသိ။ဖောက်ပြန်တဲ့ယုတ်ဝေဒနာပါလားလို့ဒီလိုသိ။ဖောက်ပြန်တဲ့ယုတ်ဝေဒနာပဲဒီလိုသိရတယ်။အစ္ဆကတဏ္ဍာကအင်းဟာပေါ်တဲ့ဖောက်ပြန်တဲ့ယုတ်ဝေဒနာနာယုတ်ကိုသိပြီ။အဲသမာဓိဖြစ်နေပြီ။မိစ္ဆာရဲ့အတိကနေပြီးသမာဓိဖြစ်ပြီ။ယုတ်စိတ်နာစိတ်ကိုသမာဓိသိနေပြီ။ရှိတဲ့တရားကိုသိတယ်မရှိတဲ့တရားပဲပြောလို့။မရှိတဲ့တရားကိုအထုတယ်လို့ပြီးပဲနေတဲ့တရားမျိုးမဟုတ်ဘူးဝိပဿနာ။ပါရတိလိုက်ရတဲ့ဓာတိလေးပါဖောက်ပြန်လာတဲ့ဓာတိလေးပါပေါ်လာတဲ့ဓာတ်ဒီပေါ်ကနေပြီးတော့ဒေနာပေါ်နဲ့ဖောက်ပြန်တဲ့ယုဝရဏတင်းတယ်လို့မသိဘူးတောက်နာများတော့လည်းဖောက်ပြန်တဲ့ယုဝရဏသုံးနာပေါ်နဲ့ဖောက်ပြန်တဲ့ယုဝရဏဒေနာပေါ်နဲ့ဖောက်ပြန်တဲ့ယုဝရဏအောက်နာပေါ်နဲ့ဖောက်ပြန်တဲ့ယုဝရဏကြိုက်လာတာပေါ်နဲ့ဖောက်ပြန်တဲ့ယုဝရဏကြက်လာများနဲ့ဖောက်ပြန်တဲ့ယုဝရဏပူတာပေါ်နဲ့ဖောက်ပြန်တဲ့ယုဝရဏအေးတာပေါ်နဲ့ဖောက်ပြန်တဲ့ယုဝရဏပူတယ်အေးတယ်လှုပ်တယ်ရွာတယ်ဆင်းရဲတယ်ချမ်းသာတယ်လို့ဒီလိုမသိတော့ဘူးဖောက်ပြန်တဲ့ရုပ်ဝေဒနာပဲဆိုဒီလိုမသိတာတခုတည်းရုပ်နဲ့နာနဲ့တွဲပြီးတော့တခါလေးသိတာဖောက်ပြန်တဲ့ရုပ်ဝေဒနာပါလားဆိုနာရုပ်ကိုပေါင်းစုပလိုက်အဲပေါင်းစုပလိုက်တော့သမာဓိဖြစ်တယ်သမာဓိဖြစ်တော့ကဲလောဘတရားမဲ့ကိုကူးမယ်ဖောက်ပြန်တဲ့ရုပ်ဝေဒနာကနေပြီးတော့စိတ်ကြောင်းတော့မယ်သမာဓိတော့ဖြစ်ပြီးမိစ္ဆာတွေပြေးကုန်ပြီအထုံးတယ်လုတ်ပြီးပဲရတဲ့တရားမျိုးမဟုတ်ဘူးသမာဓိတော့ဖြစ်နေပြီလေရုပ်နဲ့နာနဲ့တွဲသိတာလားဖောက်ပြန်တဲ့ယုတ်ဝေဒနာသဘောကတာလုံးဟာဖြင့်ကြည့်လိုက်ပြန်တော့လေမျက်စိကလည်းအစင်းတစ်ခုပေါ်လာမိမယောက်ျားခိုးချောင်းဆွဲရင်းရင်းတော့တောင်းချောင်းဆင်းသူခုံကြီးရသိမရှိတော့မမြင်တော့ဘူးမြင်လိုက်တဲ့ပုံမှန်လည်းအဲသမာဝါယမသမာတတိသမာသမာတိသမာဝါယမအတိဖြစ်တယ်တတိကောင်းနေဘယ်လိုဖြစ်နေလဲအတိမကင်းတော့မျက်စိကအိသတ္တသဏ္ဍာန်ကယုတ်နာကိုပိုက်ချပြီးသိပြီယုတ်နာတွဲကြည့်လိုက်တော့ဗဟိတကြကြတော့ဘာသိလဲဒီယုတ်နဲ့ဒီနာပဲတွဲတယ်မျက်စိနဲ့မြင်လိုက်တဲ့အချိန်ကဒဂမတရားပေါ်လာပြန်တော့လေဒဂမလို့သိတာမဟုတ်ဘူးဖြူလာပေါ်လာလေဖြူတယ်လို့မသိဘူးဝလာပေါ်လာလေဝတယ်လို့မသိဘူးဘာလို့သိလိုက်လဲအဲဖောက်ပြန်တဲ့ယုတ်ဝေဒနာပါလားမျက်တိနဲ့မြင်လိုက်တဲ့အခါအဲဖောက်ပြန်တဲ့ဒုက္ခဝေဒနာပေါ်လေဖောက်ပြန်တဲ့ယုတ်ဝေဒနာပဲဒါလည်းအတန်တခုကြားလိုက်တဲ့ဘိသံဝေသံပဲသာကျက်သာလေယူသာမိမာနာယောက်ျားသာ
ဘုံကြီးအလံဒီလားကြီးစီတာဒါကြတော့ဘာကြလဲအလံမောင်ကိုဖောက်ပြန်တဲ့ယုဝရဏအနတ်တခုပေါ်လာတဲ့ဖောက်ပြန်တဲ့ယုဝရဏယာနာတခုစားလိုက်ကြတဲ့ချိုးတဲ့ရှင်နဲ့ငန်းနဲ့စက်တဲ့ဖန်နဲ့ခါတယ်လို့မရှိတော့ဘူးဒီစိတ်တွေမရှိတော့ဘူးဘယ်စိတ်ရှင်နေလဲတဲ့ယုံနဲ့ငန်းတွေ့လိုက်တာယဟာဤယုတ်ပေါ်မှာဖောက်ပြန်တဲ့ယုဝရဏပါလားဒီမိတာဒီစိတ်မဖြစ်ဖောက်ပြန်တဲ့ယုဝရဏကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့ချိန်ကလည်းဖောက်ပြန်တဲ့ယုဝရဏမနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့ချိန်ကလည်းဖောက်ပြန်တဲ့ယုဝရဏဒါလည်းလာလိုက်တဲ့ချိန်ကလည်းဖောက်ပြန်တဲ့ယုဝရဏထိုင်နာနေတဲ့ဖောက်ပြန်တဲ့ယုဝရဏယူရံတော်လည်းဖောက်ပြန်တဲ့ယုဝရဏပေါက်လိုက်ပြန်လည်းဖောက်ပြန်တဲ့ယုဝရဏနာယုတ်ကိုတွဲနေတာအဲသဘောကတည်းကတော့ဖောက်ပြန်တဲ့ယုဝရဏတခုတည်းဖြစ်တခုတည်းဖြစ်နေတော့ကဲဒါမှလည်းဖောက်ပြန်တဲ့ယုဝရဏဝိပဿနာညာဝိပဿနာစိတ်ကဖြစ်တာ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 စိတ်ကနေပြီးတော့ဖြစ်ပျက်တွေကိုမြင်ပြီးတော့နေတဲ့စိတ်ကနေပြီးတော့ပင်စိတ်ပူသွားတယ်တဲ့လောကုတ္တရာမဲ့ကိုကူးလို့အလုံးဒနာနဲ့ခင်ပြီးဒနာခင်တာဘာနဲ့ခင်လဲယုံနာနဲ့ခင်ယုံနာမဟုတ်တည်နိုင်ဖြစ်တာပြက်တာကနေပြီးတော့ဘယ်ဟာကိုသလုံးပွဲလိုက်တာလဲတဲ့ဝေဒနာပေါ်ပါဝေဒနာပေါ်ဖောက်ပြန်တဲ့ယုတ်ဝေဒနာပါလားလို့ဆိုပြီးတော့အဲ့ဒါမဲ့စိတ်ဖြစ်ချင်လို့မဲ့စိတ်ဖြစ်ချင်တော့အလုံးခင်ပေးလိုက်တယ်အလုံးလောမညာဆိုတာအဲ့ဒါပဲတရားလေးဝိပဿနာဉာဏ်ဝိပဿနာစိတ်ကကျော်လွန်ပြီးလွတ်မြောက်သွားပြီးအနုခင်းပြီးတော့တရားခင်းတရားခင်းရဆိုတာဘာလို့လဲဖောက်ပြန်တဲ့ယုတ်ဝေဒနာပါလားလို့ဘယ်လိုသိကြအဲ့ဒါတရားခင်းတဲ့စိတ်ယုတ်ဉာဏ်နဲ့တွဲသိကြယုတ်စင်တာစိတ်စိတ်အဲ့ဒီယုတ်စင်တာစိတ်ကိုတရားခင်းတယ်ဆိုမက်စိတ်ဖြစ်တော့လောကုတ္တရာမက်စိတ်ဖြစ်တော့ပုရုဇဉ်အနယ်တို့ဖြတ်တော့ပုရုဇဉ်တို့အနယ်တို့အခုကဖောက်ပြန်တဲ့ယုတ်ဝေဒနာကိုသိနေယုတ်ဉာဏ်နဲ့တွဲသိယုတ်ဉာဏ်နဲ့တွဲသိတော့ပုရုဇဉ်အနွယ်ပြတ်တော့ပုရုဇဉ်အနွယ်ပြတ်တော့ဒီယုံနာနှစ်ပါးလွတ်ရမယ်ဖောက်ပြန်တဲ့ယုတ်ဝေဒနာပါလားလို့လွတ်ရအောင်မယ်ဒီယုံနဲ့ဒီနာဒီယုံနဲ့ဒီနာလွတ်အောင်မယ်ဘယ်လိုလွတ်လဲအော်ကြည့်လိုက်ဖောက်ပြန်တဲ့ယုတ်ဝေဒနာပဲဖောက်ပြန်တဲ့ယုတ်ဝေဒနာဟာယုံနဲ့ညာနဲ့တစ်ချက်ချင်းဖြစ်နေတယ်တစ်ချက်ချင်းဖြစ်နေတာဘုရားဟောတာလားယူပဲခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဉာဏ်ခန္ဓာလေးပါယုတ်တရားခန္ဓာ၅ပါယုတ်နာတရားရှိနေတာလားပြစ်စုံပါပါရှိနေတယ်နာနဲ့ယုတ်နဲ့တတ္တိဖြစ်နေတဲ့ဥဒါဖောက်ပြန်တဲ့ယုတ်ဝေဒနာမဟုတ်ပါလားပြစ်စုံပါယုတ်နဲ့နာနဲ့တတ္တိဖြစ်နေတာအဲနာဝေဒနာယုတ်ဝေဒနာနာခံစားနေတာခံစားမှုကဘောဝေဒနာခန္ဓာပါလားဆိုတော့ဝေဒနာခန္ဓာလေးတစ်လုံးနဲ့ပြည့်မသိကြဘူးဘုရုံစင်တို့အလွယ်ချလိုက်ဝေဒနာခန္ဓာဝေဒနာရရဝေဒနာတနာမဟုတ်တော့ဘူးဘုရုံစင်အမွဲတော့ဖြတ်လိုက်အဲမက်စိတ်တွေကြာသွားပြီအဲ့ဒီတော့နာယုနှစ်ပါးလည်းလွတ်သွားတယ်ဘာတွေ့နေတဲ့ပြစ်စုံပါယုတ်ဝေဒနာနာခံစားမှုတော့ဝေဒနာခန္ဓာပဲရှိတော့အစ္ဆတ္တခန္ဓာကတင်နာပေါ်လဲဝေဒနာခန္ဓာတောင်းနာပေါ်လဲဝေဒနာခန္ဓာထုံနာပေါ်လဲဝေဒနာခန္ဓာကြက်လာတာပေါ်လဲဝေဒနာခန္ဓာပူတာပေါ်လဲဝေဒနာခန္ဓာအေးတာပေါ်လဲဝေဒနာခန္ဓာလှုပ်တာပေါ်လဲဝေဒနာခန္ဓာကြက်တာပေါ်လဲဝေဒနာခန္ဓာဝေဒနာခန္ဓာကိုမြင်တယ်မြင်လိုက်တဲ့အချိန်ကခုနကဖောက်ပြန်တဲ့ယုတ်ဝေဒနာမသိတော့ဘာဖြစ်လဲမြင်တယ်ကြားတယ်နားတယ်စားတယ်ဒီတက်ဒီတက်တရား၆ပေါင်းအာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းအသေးတစ်ခုခေါ်လာတယ်မြင်လိုက်တဲ့အချိန်ကမှဝေဒနာခန္ဓာအဲယုံနေတာနဲ့တတိပြည့်နေတာခံစားမှုသဘောဝေဒနာခန္ဓာဒါသိအနန္တကုကြားလိုက်ကြားနေအနာရလို့မသိတော့ဘူးဝေဒနာခန္ဓာပဲသိတော့တယ်အနတ်ကုနာလိုက်တယ်အနတ်ကိုမသိတော့ဘူးဝေဒနာခန္ဓာဝေဒနာခန္ဓာပဲသိတော့တယ်လျာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကရာဤရုပ်ပေါ်မှာချိုးတဲ့ချင်းတဲ့လို့မသိတော့ဘူးကိုရုဇင်တို့စိတ်တွေမရှိတော့ဘူးဝေဒနာခန္ဓာကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကဝေဒနာခန္ဓာမနှောနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်တဲ့အချိန်ကတော့ဝေဒနာခန္ဓာလှန်တာလေးရဲ့ဝေဒနာခန္ဓာထိုင်တာလေးရဲ့ဝေဒနာခန္ဓာယူတာလေးရဲ့ဝေဒနာခန္ဓာပေါ့အဲ့လိုဝေဒနာခန္ဓာရှိတော့သမောကကြာလို့ဘာရှိလဲအဆုတ်စိတ်ချုပ်အပယ်လေးပါကြာမဲ့အကျွင်းမဲ့မက်ကဆက်လိုက်တယ်ဘာလည်းဆက်လိုက်တယ်ပြစ်စုံပါရှိတဲ့ဝေဒနာခန္ဓာနဲ့ဆက်လိုက်တယ်မိန်းမပဲယောက်ျားပဲခွေးပဲကြောင်မဲ့ဝက်ပဲခွေးတာဝက်တာဘင်းတာခုံကြီးတာရသေးတာကြီးကြည့်စီလားခေါမနာရယ်မသိတော့
ပြစ်စုံပန်တဲ့တဲ့လေးကဒါကြောင့်မလို့ပြစ်စုံပန်နေမှာပြစ်စုံပန်နေမှာပြစ်စုံပန်ပါပဲဒီဝေဒနာခန္ဓာကြားလိုက်တာလည်းဝေဒနာခန္ဓာနားလိုက်တာလည်းဝေဒနာခန္ဓာသားလိုက်တာလည်းဝေဒနာခန္ဓာခြေလိုက်တာလည်းဝေဒနာခန္ဓာသိလိုက်တာလည်းဝေဒနာခန္ဓာယူလာလည်းဝေဒနာခန္ဓာပေါက်တာလည်းဝေဒနာခန္ဓာထိုင်တာလည်းဝေဒနာခန္ဓာအိပ်လိုက်တာလည်းဝေဒနာခန္ဓာဝေဒနာခန္ဓာလက်ကြည့်ကြ message ကနေပြီးတော့ကဲ message တော့ကြားပြီတဲ့ message ကြားပြီးတော့ဖွင့်သိဖြစ်ရမှာကြာအခုလိုစိတ်တွေတော့အကျွဲ့မဲ့မက်ကသတ်ပလိုက်ပြီးဘယ်ဟာလဲတဲ့မက်ဆိုတာပါလေတဲ့ပမာအမိအခုလိုစိတ်တွေမရှိတဲ့စိတ်တွေကိုရှိတဲ့စိတ်ကနေရာဝင်းယူလိုက်မျက်စိဘောက်ကနေပြီးတော့နေရာဝင်းယူလိုက်နေရာဝင်းယူတာပါလေတဲ့ရှိတဲ့စိတ်ကလေးကခံစားဖို့တော့ဝေဒနာခန္ဓာပဲရှိဝေဒနာခန္ဓာပဲရှိတယ်အဝိဇ္ဇာပြစ်ပြတေခါရတေခါရပြစ်ပြဝိညာဉ်ဓာတ်လိုက်နေရှိတဲ့ပြစ်စုံပါနာခံစားဖို့တော့ဝေဒနာခန္ဓာပဲရှိဝေဒနာခန္ဓာကိုသိလိုက်လို့ချင်းမက်တွေအခုတော့မက်တွေပါလေကြာတာတချို့ပြောလို့ပြောတာရှိတယ်မိနေတာနဲ့ပါလေကအခုတော့စိတ်တွေကိုအကျွမ်းနဲ့မက်ကတက်နေရာဝင်ယူပြီးတော့အကျွမ်းနဲ့မက်ကတက်လိုက်တဲ့ကဘုရုံတင်အတွက်ဖြတ်ခါရီတက္ကချောက်ပေါအာယုနာအာယုချောင်းနဲ့တက်ခဲ့တယ်တက်ခဲ့တာဝိပဿနာညာဝိပဿနာပညာဖြစ်မှလောကုတ္တရာမက်ကိုကူးနိုင်တယ်လောကုတ္တရာဝိပဿနာညာဝိပဿနာစိတ်မဖြစ်ဘဲနဲ့လောကုတ္တရာမက်ကြီးကိုခုံကူးလို့မရဘူးအဲ့တော့ဝိပဿနာညာဝိပဿနာစိတ်ဝိပဿနာပညာဖြစ်မှလောကုတ္တရာမဲ့ကူးနိုင်အခုလောကုတ္တရာမဲ့စိတ်ကိုကြားပါခုနကတော့ဝိပဿနာညာဝိပဿနာစိတ်ကဖြစ်တာပြက်တာကနေပြီးတော့ဘာတွေ့သွားလဲဆိုတော့ရုပ်နဲ့နာနဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာကိုမဲ့စိတ်ဖြစ်ချင်တော့အနုလောမတရားခင်းနိုင်ဘုရားလည်းတော့အနုလောမသင်္ခါရပက္ခညာပင်္ဂညာဘယညာဆိုတော့အဲ့ဒါပြောမသိပါဘူးအဲ့ဒါကဘုရားနေတာကိုသိတာတော့မဟုတ်ဘူးအဲ့ဒါကမဲ့စိတ်ဖြစ်ချင်တော့ရုပ်နာကနေပြီးတရားခင်းသွားဖောက်ပြန်တဲ့ရုပ်ဝေဒနာပါလားလို့ဆိုပြီးရုပ်နဲ့နာဖောက်ပြန်တဲ့ဟောတရားကရုပ်နဲ့နာဝေဒနာကနာဘုရားကဝေဒနာနာလို့ဟောတာအဲ့တော့ဖောက်ပြန်တဲ့ရုပ်ဝေဒနာပါလားဆိုအနုခင်းပြီးတရားနှင်းသွားတယ်မက်ဆေ့ချ်ဖြစ်ရင်မက်ဆေ့ချ်ဖြစ်ရင်တော့အဲ့တော့ဖောက်ပြန်တဲ့ရုပ်ဝေဒနာကနေပြီးတော့ပြစ်စုံပန်နာရုပ်လက်ပါဖြစ်နေတော့ဝေဒနာခန္ဓာကိုသိရတော့မက်ဆေ့ချ်အောင်အကျွမ်းမဲ့အကုသို့စိတ်ချုပ်မျက်စိကမိမစိတ်ယောက်ျားစိတ်ခွေးစိတ်ဝက်စိတ်ငွားစိတ်ဒါမှမမြင်တော့ဘူးဒါဆိုပါတဲ့လေဝေဒနာခန္ဓာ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 ဒါပဲဒါလား၆ပေါက်ဒါပဲရှိပါတယ်ပြစ်စုံပါအနုအကျွဲ့မဲ့မက်ကပမုတ်စီရဆိုတာဟုတ်ပမုတ်စီရမက်ကသားလိုက်သားလိုက်ပြီးသဘောကသာလို့ဘာရှိတော့လဲဝေဒနာခန္ဓာတူလဲရှိတော့အကုသို့စိတ်တွေစေတသိက်တွေဖြစ်နေတဲ့စိတ်တွေမျက်စိပေါက်ကလည်းမိမစိတ်ယောက်ျားစိတ်ခွေးစိတ်ဝက်စိတ်နွားစိတ်ရေစိတ်ငါစိတ်ခြေပင်စိတ်တိုက်စိတ်ကားစိတ်အဲမာသတိစိတ်အဲစိတ်တွေအများကြီးအဲ့ဒီစိတ်တွေမဖြစ်တော့ဘူးနာနာကခွေးဆောင်ဝဲတံပင်လမ်းကျက်တန်လေးဒီဥသာတကမအသံတကသာစိတ်အောင်မင်းသာဘုံဘူးအသာဒီစိတ်တွေဖြစ်တော့ခွေးဆောင်ဝဲသာဒီစိတ်တွေဖြစ်တော့နှာခေါင်းကလည်းမွှေးတယ်သင်းတယ်ကျိုင်းတယ်ဒီစိတ်တွေဖြစ်တော့လက်ရပေါက်ကလည်းချိုးတယ်ချင်းတယ်စိတ်နဲ့ပါနေကားတယ်လို့ဒီစိတ်တွေဖြစ်မှုခန္ဓာကိုယ်ကလည်းပဲတာကြည့်တွေပါပေါ်လာတဲ့စိတ်ကတင်းတယ်တောက်တယ်ထုံတယ်ပြင်းတယ်အောင့်တယ်ပူတယ်အီးတယ်လှုပ်တယ်ရွတယ်သင်းရယ်ပူးလို့တယ်တော့ဒီစိတ်အဲ့ဒါအာဟုစိတ်အဲ့ဒီစိတ်တွေဖြစ်မှုမနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့အချိန်ကကောင်းတယ်မကောင်းတယ်လို့မရှိတော့ဘူးအဲ့ဒါပုရုသင်လို့သိတယ်ကောင်းတယ်မကောင်းတယ်ဆိုတော့ပုရုသင်မှာဖြစ်ဒီစိတ်မဖြစ်တော့ဘူးအရိယာပြစ်စုံပါရှိတယ်ဝေဒနာခန္ဓာလည်းရှိတော့တယ်ပုရုသင်အနယ်လေးချက်ချင်သွားရဒါကြောင့်မို့အရိယာဟာအကုသို့ရှေးစိတ်ကဖြစ်ပြတဲ့စိတ်နောက်ကမဲ့စိတ်ရှေးကဖြစ်ပြနေတဲ့စိတ်ကမဲ့စိတ်လဲမိမမြင်မိမသိတဲ့စိတ်ခွေးမြင်ခွေးသိတဲ့စိတ်ဝက်မြင်ဝက်သိတဲ့စိတ်နှွားမြင်နှွားသိတဲ့စိတ်ကြက်မြင်ကြက်သိတဲ့စိတ်မော်တော်ကားကြီးမြင်တော့မော်တော်ကားကြီးသိတဲ့စိတ်ဒကမာကြီးမြင်တော့ဒကမာသိတဲ့စိတ်ဒကာမြင်တော့ဒကာသိတဲ့စိတ်အဲ့ဒါဖြစ်ပြတဲ့စိတ်ကြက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 ်လိုက်တဲ့ရုပ်တွေပြောင်းလဲပြီးတော့ဖြစ်ပြပြီးနာလည်းပြောင်းလဲသေးတယ်အဲ့ဒါဖြစ်ပြတဲ့စိတ်နောက်ကမက်စိတ်ကနေပြီးတော့နေရာပြစ်စုံပါစိတ်ကလေးနေရာဝင်းလိုက်တယ်နောက်ကမက်စိတ်ကပဲစိတ်လဲတဲ့မြင်လိုက်တဲ့စိတ်ကဖြစ်စိတ်ကအကုသို့စိတ်မဖြစ်တော့ဘူးနောက်စိတ်ကနေရာဝင်းလိုက်အဲ့ခွင့်သိဝဲသိနွားသိဓမ္မသိမဖြစ်တော့ဘူးပြစ်စုံပါမြင်တယ်မှာဩမနာရင်နှပတစ်ချက်တစ်ချက်နေဝေဒနာခန္ဓာပါလားလို့သိတာအဲ့ဒါမဲ့သိအဲ့ဒါမဲ့သိကောအဲ့ဒါရှင်းစိတ်ကဖြစ်ပြတဲ့သိရှင်းလေးလားပြစ်စုံပါတဲ့တယ်လေမက်ကအကျွမ်းနဲ့ဆက်လိုက်ဘူးဝေဒနာခန္ဓာမြင်တယ်ဝေဒနာခန္ဓာကြားတယ်ဝေဒနာခန္ဓာဒါဘူးလဲကဲခုနကအနုလောမဝိပဿနာညာဝိပဿနာစိတ်ကနေပြီးအနုခဲပဲလေယုံနာနဲ့ခင်းကြလိုက်ယုံနာနဲ့ပဲသိကြတယ်ယုံနာခင်ပြီးတော့ဝေဒနာခန္ဓာမှာပြစ်ထုတ်ပါလိမ့်တယ်အဲ့ဒါမက်စိတ်ဝေဒနာခန္ဓာကနေပြီးတော့ကဲမက်စိတ်တော့ကြာသွားပြီတဲ့ကား၆ပေါက်ကအကုသို့စိတ်တွေအကျွမ်းနဲ့တတ်လိုက်ပြီတဲ့မက်စိတ်တော့ကြာသွားပြီတဲ့အကုသို့စိတ်တွေချုပ်ကုန်ပြီစိတ်တစ်ခုနဲ့ဖြစ်နေပါလေတဲ့ဝေဒနာပေါ်ရင်ရနေဝေဒနာရနေတော့ဝေဒနာခန္ဓာရဲ့ဝေဒနာပေါ်ရင်ရနေအဲ့ဒီဝေဒနာခန္ဓာတော့ရအောင်
မသိတော့ကြပါဘူးဝေဒနာခန္ဓာလွတ်မှသာနဲ့ဝေဒနာချုပ်မှဝေဒနာချုပ်မှနေပါဘူးအဲ့တော့ဝေဒနာလွတ်အောင်ဝေဒနာခန္ဓာကဲမသိတော့ကြသွားပြီးတော့မသိကြဘူးထိုသိဖြစ်ရထိုသိဆိုတာမေ့မောနေတဲ့ခါမဟုတ်ဘူးတချို့ကမေ့မောနေတယ်ဒီလိုထင်းနေမေ့မောနေရင်မောဟဘာမှမသိရင်မောဟမဲ့ဆိုတာစိတ်ကြီးအခုတို့စိတ်ကိုမဲ့ကုသိုလ်စိတ်ကနေပြီးတော့ပြစ်စုံပါရှိတဲ့တမာအတိကနေရာဝင်ယူတာအဲမျက်စိဘောကနေပြီးတော့အခုတို့စိတ်ဖြစ်နေတဲ့စိတ်ကိုဝိဇ္ဇာစိတ်ကနေရာဝင်ယူရှိတဲ့ပြစ်စုံပါစိတ်ကလေးကယုံနာစိတ်ကနေရာဝင်ယူရှိတဲ့ခန္ဓာ၅ပါးယုံနာ၅ပါးလို့ဘုရားဟောတာရှိတဲ့ပြစ်စုံပါစိတ်တမာအတိကနေရာဝင်ယူတာဝိဇ္ဇာအဲ့မဲ့စိတ်အဲ့ဒီစိတ်ကနေပြီးတော့အနုလောမယုံနာဘောကတရားဖြစ်ပြီးတော့ဝေဒနာခန္ဓာမဲ့စိတ်မဲ့စိတ်ကြတာမဲ့စိတ်ကြပြီးကိုယ်သိဖြစ်ကဲဘုဇေဖြစ်ပေါ်ဟာကိုကဲတရားခင်းရအောင်မယ်ဗျာဘုဇေဖြစ်ပြီးတရားခင်းရအောင်ဝေဒနာခန္ဓာကနေပြီးစိတ်ကလေးပြောင်းအောင်ဝေဒနာခန္ဓာကနေပြီးတော့ကဲဝေဒနာခန္ဓာကနေပြီးပြောင်းတော့မယ်ဘုဇေဖြစ်ပေါ်ဟာဘယ်လိုဘုဇေဖြစ်မလဲတဲ့ဝေဒနာခန္ဓာတော့သိနေပြီးပြောင်းတော့မယ်ဘုဇေဖြစ်တော့မျက်စိတကားနားတကားနှာခေါင်းတကားဗစတကားတရားခင်းရအောင်မယ်တရားခင်းအောင်မယ်ဝေဒနာခန္ဓာကနေပြီးမျက်စိနဲ့ဓာတိလေးပါပေါ့မျက်စိကရောနားကရောတကား၆ပေါက်အာယုဏအာယု၆နဲ့တိုက်ခိုက်အစ္ဆတ္တသဏ္ဍာန်ဒုက္ခဝေဒနာဘောကနေပြီးတော့ဝေဒနာခန္ဓာကိုသိနေတဲ့စိတ်ကနေပြီးတော့ကြောင်းလိုက်တယ်ဒီဝေဒနာဘောကပဲကြောင်းဝေဒနာခန္ဓာကနေပြီးကြောင်းအော်ဝေဒနာခန္ဓာကဝေဒနာအနိနာမလားနာသိကိုကြောင်းလိုက်ဝေဒနာအနိနာမလားဟောနာသိကလေးကိုကြောင်းပဲတရားဖြစ်လိုက်နာမသွားတော့မယ်နာဖြစ်ပြဆုံးတော့မယ်နာဖြစ်ပြဆုံးရင်သွားတာလားလို့လူတိုင်းလူတိုင်းပြသမှာပြောတယ်ဘုရားဒါဝေဒနာခန္ဓာဆိုတာလည်းနာမယ်အခုနာဝေဒနာခန္ဓာကနေပြီးပြောင်းပြီနာသရခင်းပြီနာဖြစ်ပြဆုံးတော့ဝေဒနာခန္ဓာကနေပြီးတော့ဝေဒနာဤနာမလားဆိုနာသခင်းပြောင်းလိုက်တယ်ဒီဝေဒနာတော့ကစိတ်ဝေဒနာခန္ဓာကနေပြီးဝေဒနာဤနာညာဤသဘောကိုကြည့်ညာဤသဘောကဘာလို့တတ်တယ်လဲကိုယ်သဘောကိုကြည့်ကိုယ်သဘောကြည့်အနတ္တဟုတ်အဲသူတော်ရှိလိုက်တယ်သူတော်ရှိလိုက်တော့အနတ္တဖြစ်အနတ္တဘာလဲသူတော်ကဘာလို့တက်တယ်လဲသူတော်ကိုရှိလိုက်တယ်သူတော်ဆိုတာအနတ္တနိဗ္ဗာန်ဆိုတာဥသာအနတ္တနိဗ္ဗာန်မဟုတ်ပါဘူးတချို့ကအနတ္တနိဗ္ဗာန်တဲ့အနတ္တဟာသဗ္ဗေဓမ္မအနတ္တနိဗ္ဗာန်ပဲတော့မပါဘူးအဲ့ဒီတော့နိဗ္ဗာန်ကိုအနတ္တသဘောကိုရှိရုပ်အနတ္တနာအနတ္တသဘောကိုရှိနာရုပ်အနတ္တနာအနတ္တနာဤအနတ္တသဘောတရားကိုရှိလိုက်တဲ့အချိန်ခါမှာအနတ္တမြင်ပါရောညာဘယ်လိုမြင်လဲတဲ့သဗ္ဗေဓမ္မအနတ္တလို့ဘုရားဟောတာသဗ္ဗေဓမ္မအနတ္တလို့ဟောလိုက်တော့ညာဤသဘောဘာလို့တက်တယ်လဲသူသဘောကိုကြည့်သူသဘောကြည့်တော့အနတ္တဟောသူသဘောကိုတွေ့တယ်ဘယ်လိုတွေ့လဲခုနကဝေဒနာခန္ဓာကနေပြီးတော့ဝေဒနာဒီနာညာဤသဘောဘာလို့တက်တယ်လဲဒီလိုကြည့်ဒီလိုကြည့်လိုက်တော့နာဟာသူသဘောတွေ့ပါရောဗျာဘာလို့တွေ့လဲတဲ့မျက်တိတကားနာတကားနှာခေါင်းတကားပစတကားကိုယ်တကားမနှောတကားတကား၆ပေါက်ကအာယုလအာယု၆နဲ့တိုက်ခိုက်တိုက်တိုက်ခိုက်တာကောင်းတာလေးနဲ့ခံစားလိုက်တယ်မကောင်းတာလေးခံစားလိုက်တယ်ဒုက္ခနဲ့ဒုက္ခခံစားပါလားနာရမောကလည်းဒုက္ခနဲ့ဒုက္ခခံစားတယ်နှာခေါင်းပေါက်ကလည်းဒုက္ခဝေဒနာဒုက္ခဝေဒနာခံစားတယ်လျှာပေါက်ကလည်းဒုက္ခဝေဒနာဒုက္ခဝေဒနာခံစားတယ်ကိုယ်ပေါက်ကလည်းဒုက္ခဝေဒနာဒုက္ခဝေဒနာခံစားတယ်မနှောကလည်းဒုက္ခနဲ့ဒုက္ခခံစားတယ်ဟောနာဟာဒုက္ခနဲ့ဒုက္ခခံစားပါလားဒုက္ခဝေဒနာဒုက္ခဝေဒနာခံစားနေပါလားလို့နာသဘောကိုအနတ္တမြင်ပါအော်အနတ္တမြင်တော့လေအနတ္တလည်းမပြောမယ်နာဟာဒုက္ခနဲ့ဒုက္ခခံစားနေပါလားအဲ့တော့မှအနတ္တဆိုရတော့ဩနာဤသဘောတရားဟာဒုက္ခနဲ့ဒုက္ခခံစားနေဒုက္ခဝေဒနာဒုက္ခဝေဒနာဝေဒနာနှစ်ခုခုခံစားနေပါလားအော်ဒုက္ခနဲ့ဒုက္ခနဲ့ခံစားနေလို့ရှိရင်ဒုက္ခဝေဒနာသိလိုက်ပြီဆိုလို့ရှိရဲ့ဒုက္ခပဲဒုက္ခဝေဒနာခံစားလိုက်ပြီဆိုရင်ဟဲ့လောဘပဲဒုက္ခဝေဒနာဒုက္ခဝေဒနာနှစ်ပါးနာခံစားဒုက္ခလည်းမရှိဒုက္ခလည်းမရှိနာဤသဘောတရားဟာဖြစ်ဒုက္ခဒုက္ခခံစားတယ်ဒုက္ခလည်းမရှိဒုက္ခလည်းမရှိပြစ္ဆုတ်ပံသဘောတရားကြီးကဘာလဲသူသဘောကကြည့်လိုက်တဲ့အချိန်ကပြစ္ဆုတ်ပံဒုက္ခဒုက္ခလည်းမရှိတော့ပြစ္ဆုတ်ပံတက်တယ်လေခံစားတယ်သဘောတရားလေးကိုလည်းကြည့်အဲ့ခံစားတယ်ဒုက္ခလည်းမရှိတော့ဘူးဒုက္ခလည်းမရှိတော့ဘူးဒုက္ခဝေဒနာဒုက္ခဝေဒနာလည်းမခံစားဘူးဝေဒနာခံစားလည်းမရှိဘူးဖောက်ပြန်တဲ့ရုပ်ဝေဒနာလည်းမရှိတော့ဘူးလွတ်သွားပြီဓာတ်ကြီးလေးပါလေလွတ်သွားပြီလွတ်သွားတော့ဘုရားကယုံနာကိုလည်းလွတ်ရမယ်ခန္ဓာကိုလည်းလွတ်ရမယ်ဒုက္ခနဲ့ဒုက္ခလည်းလွတ်ရမယ်ဒုက္ခနဲ့ဒုက္ခလည်းလွတ်ပါလိမ့်အနတ္တလည်းလွတ်ပါလိမ့်အဲဖောက်ပြန်တဲ့ယုံဝေဒနာလည်းလွတ်ပါလိမ့်နာယုံနှစ်ပါးလည်းလွတ်ပါလိမ့်ဝေဒနဲ့ခန္ဓာလည်းလွတ်ပါလိမ့်ဒုက္ခဝေဒနာဒုက္ခဝေဒနာလည်းချုပ်ကုန်ပြီဘာကြံတော့လဲဒ
จิตสุปันเตะเลยดิตะละ6ปออายุงะอายุ6เนี่ยตะไก่ไก่ตะไก่ไก่อะเจนตะคูปอลาแล้วจิตสุปันผิดทาแล้วไม่ชี้เป็ดทาแล้วไม่ชี้จิตสุปันเตะเลยขันธ์5เนี่ยตะบองอะนันตะคูจ้าไล่เนี่ยขันธ์5เนี่ยตะบองอะนัตตะคูนานไล่เนี่ยขันธ์5เนี่ยตะบองยานะตะคูซ้าไล่เนี่ยขันธ์5เนี่ยตะบองอะตุ่ยตะคูตีไล่เนี่ยขันธ์5เนี่ยตะบองธรรมตะคูตีไล่เนี่ยขันธ์5เนี่ยตะบองอยู่ดาเนี่ยขันธ์5เนี่ยตะบองป้องไล่ดาเนี่ยขันธ์5เนี่ยตะบองคลานไล่ดาเนี่ยขันธ์5เนี่ยตะบองฉะไล่ดาเนี่ยขันธ์5เนี่ยตะบองไถนาเนี่ยขันธ์5เนี่ยตะบองไอ้ไล่ดาเนี่ยขันธ์5เนี่ยตะบองดีกว่าไม่ชี้หรอกไอ้อะกูนี่ชี้เนี่ยไอ้พระมาแต่ชั่วมณีก็ว่าโอเซนละโอเซนตะบะลาไม่ว่าแหละไปดูลาไม่เลยตลอดไอ้นี่โหลขึ้นนี่โหลชื่อเนี่ยพะยาเนี่ยไม่เลยไอ้นี่โหลขึ้นนี่โหลชื่อเนี่ยพะยาเนี่ยโลกนี้มาเนี่ยตะกะมะนี่บาดีเนี่ยนี่ไหนมาอู้ล่ะซินเตชิปิ้วหยงชื่อเลยล่ะเว้ยพะยาโหลโอเซนตะบะไม่บาดีอเมคันอ่ะบาดีไอ้นี่တော့เตชิปิ้วหยงเว้ยชื่อบาดีเนี่ยพะยาอีเลยล่ะနာဤလက္ခဏာအထင်ညာမဲ့ရှိပါလေဗျာလက္ခဏာတော့ဗျာဝိဇ္ဇာပညာဖြစ်နေပါလေဗျာဒုက္ခဝေဒနာဒုက္ခဝေဒနာလက္ခဏာညာလာရပါလေဗျာနာဖြစ်ပြတာရှိပါလေရုပ်ဖြစ်ပြပြန်ပါလေတဲ့ဆိုတော့ဒီလိုနင်းနေလို့ရှိရင်ဓမ္မတွေပါလေဘယ်ယူတော့မလဲဗျာသူယူခြင်းယူတာပေါ့ဗျာမယူခြင်းလည်းနေတာပေါ့ဗျာတို့တန်ခါတစ်ပါးလာမေးပါလေအဲ့တော့နာဤလက္ခဏာရုပ်ဤလက္ခဏာအရုပဤလက္ခဏာမြင်တဲ့ဟောတာပါလေကအမျိုးမျိုးကြီးစိတ်တွေသိပြီဆိုလို့ရှိရင်သာလေကစိတ်ကတော့ဟောတာပါပဲနဲ့ဗတ္တကတောဟောတာပါအဲကောလံကောလံဟောတာပါဧကာဒီသာဟောတာပါနဲ့တခါပြန်ပြီးတော့သာမတိခါပြန်ပြောညာဘုရားအမိတွေတခါပြန်ပြောတာတေရာဟောတာပါဝိခံဗနာဟောတာပါပမုတ်ခေရာဟောတာပါနဲ့ဟောတာပါသုံးစားဖြစ်ပြန်ဟောတာပါသုံးစားဖြစ်ပြန်တော့တေရာဟောတာပါဘယ်လိုသတ်တာတော့ဝိခံမနာကောတာပါငါဘယ်လိုသတ်တာတော့သမုတ်စီရာကောတာပါငါဘယ်လိုသတ်တာတော့စိတ်တွေမေးပြန်တော့သတိရမှုပြန်တတိယကောတာပါဝိခံမနာကောတာပါသမုတ်စီရာကောတာပါဆိုတောင်းတဲ့အရာရတော့ရွတ်လိုက်ကြတယ်လေသမုတ်စီရာကောတာပါဘယ်ကောတာပါတော့လဲဝိခံမနာကောတာပါငါဘယ်ကောတာပါလဲဝိခံမနာကလားအလေလာကောတာပါတတိယကောတာပါကသူမကောတာပါအဲ့ဒီကောတာပါသုံးစားဟာနာဤလက္ခဏာမြင်တဲ့ကောတာပါငါလည်းသုံးစားထွက်လာတတိယဝိခမဏသမုတ်စေတာယုတ်ဤလက္ခဏာမြင်တဲ့ဘောဓဘာကလည်းသုံးသာအဲအရုဝဤလက္ခဏာမြင်တဲ့ဘောဓဘာကလည်းသုံးသာဘောဓဘာနေရအဲဖယားလက်ကဟိုပြောပါလေတဲ့ဩညီကိုလေးယောက်ဟိုတဲ့တတိုင်းညီသွားတော့ပောက်ပင်မြင်တာအပွင့်မြင်တာရဲ့အရွက်မြင်တာရဲ့အဖုမြင်တာရဲ့ခြောက်နေတာကြီးမြင်တာရဲ့အဲ့ဒီလိုပေါ့ပောက်တော့ပောက်ကြည့်လဲသဘောကတကူတည်းပဲအဲ့တော့သဘောကတကူတည်းပဲလက္ခဏာသုံးပါးကဖယားကဟောတာနာလက္ခဏာမြင်တဲ့သောတာပါယုတ်လက္ခဏာမြင်တဲ့သောတာပါမနေ့ကဟောလိုက်တဲ့ဥစ္စာကယုတ်လက္ခဏာသဘောတရားကိုမြင်တဲ့သောတာပါအခုနာလက္ခဏာမြင်တဲ့သောတာပါပုံသာဟောပါတယ်အဲပုံသာဆိုတာတတိယဝိခမဏတဲ့ဘမုတ်စီကတတိယဆိုတဲ့ဥစ္စာဘယ်လိုလဲသောတာပါတော့သောတာပါမဲ့စိတ်တည်သိလို့ရှိရင်တတိယသောတာပါကစိတ်မြင်လိုက်တဲ့အချိန်ကမှຢာကဒေါသမောဟဆိုတာစေတသိက်တွေဖြစ်နေလို့သူကတတိယပဲရတယ်ဟုတ်သူကလည်းအပင်သွားမှာမသွားဘူးအမှန်တရားတွေဒါဒီအမှန်မဲ့တာဖြစ်ပြတာမက်ဆေ့ချ်ကြအမှန်တရားဟောတာသိတာသူစိတ်တွေကိုဩဒါကစိတ်စိတ်ကအကုသိုလ်စိတ်ဒါကမက်ကုသိုလ်စိတ်ပါလားလို့ဒီလိုသိတာဒီလိုသိတာလို့ရှင်အကုသိုလ်စိတ်မက်စိတ်ထိုစိတ်မှမသိဘဲနဲ့ကတော့မရဘူးအဲ့တော့တတိယကဘာတတိယကမက်တတိယကမက်ဆိုတာမျက်စိနဲ့မြင်လိုက်တယ်မြင်လိုက်တဲ့အချိန်ကစိတ်စိတ်ကလေးကတော့မြင်လိုက်တာပဲဓမ္မမြင်ဓမ္မသိတယ်ယာကသိတယ်ဒေါနာသိတယ်မောဟသိတယ်ဒီစိတ်ကိုဖြစ်ပါလေဓမ္မမြင်ပြီးတဲ့အချိန်ကကျဓမ္မလည်းမတွေ့တော့ဘူးမျက်စိကမမြင်တော့မမြင်တော့မှအတိတ်ကိုတွေ့လိုက်မှဆိုတတိယကတော့တာပါအတိတ်ကိုတွေ့လိုက်မှဆိုဘာနဲ့တက်လဲအတိတ်ကိုတွေ့လိုက်လို့ရှိရင်အတိတ်စိတ်ကြီးဖြစ်သွားပြီအတိတ်နဲ့အနာကဆိုတာကအရိယာများအတိတ်နဲ့အနာကတော့ပြိဿုပ်ပံကိုတော့ဖြစ်သေးတယ်တတိယကတော့ဝိခံမလားတမောက်ခြေရတာဖြစ်အဲ့တော့တတိယကဆိုတဲ့ကောတာပါကမြင်တဲ့မှာပြစ်ဆုံးပါတဲ့လေညာကသောတာဘောဟဆိုတဲ့ဒီစိတ်ကြီးအကုသို့စိတ်ကြီးဖြစ်နေတယ်အတိတ်နဲ့အနာကတော့ဖြစ်တယ်ဘယ်လိုအတိတ်နဲ့အနာကမရှိတယ်လေပြစ်ဆုံးပါမြင်တဲ့အတန်းနဲ့နားနဲ့ကြားတဲ့နှာခေါင်းနဲ့အနားနဲ့နားတဲ့လျှာနဲ့ရလာတဲ့စားတဲ့ကိုယ်နဲ့အတွင်းနဲ့ခြေဆဲတကားချက်ပေါ့အာရုံကအာရုံချောင်းနဲ့တက်ခဲတက်ခဲတိုင်းအဖြစ်မျက်စိနဲ့မြင်လိုက်တဲ့အချိန်ရှေ့စိတ်ကလေးကတကမပဲတကားပဲပြူပဲကြောင်းပဲချက်ပဲရေးပဲတောင်းပဲတောင်းပဲခုံကြီးပဲရစိတ်ပဲဒီလိုမြင်လိုက်ပါလေအဲသူကခမာရီအချိန်ကနေအသိဗမာရိနဲ့ကြလားအနည်းအချင်းဝတိဘောနဲ့လို့ဗမာရိကြီးကြီးမှုနှလုံးသွင်းမှုနဲ့လို့အဲ့ဒီလိုနဲ့တော့
ရှင်းစိတ်ကလေးကမြင်မြင်ပြီးတော့ပြစ်စုံပါမျက်စိကမမြင်တော့မမြင်တော့အတိတ်ကိုတွေးလိုက်ပါသူတို့နောက်စိတ်ကလေးကလိုက်ဝင်လိုက်ရဲ့ရှင်းစိတ်ကဖြစ်ပြသွားပြီရှင်းစိတ်ကဖြစ်ပြနောက်တာမဲ့ရှင်းစိတ်ကဖြစ်ပြသွားတယ်ဒါတော့မှတကားဝေးတောင်းပြဆိုရာကတော့တော့ဟောပါဒီစိတ်ဖြစ်ရှင်းစိတ်ကဖြစ်ပြသွားတယ်ရာကရေတော့တာရေမောဟရေဒီစိတ်နောက်ကအတိတ်ကိုတွေးလိုက်ပါသူတို့နောက်စိတ်ကလေးကလိုက်ဝင်လိုက်ရဲ့မင်းအမင်းမဟုတ်ပါဘူးကွာယောက်ျားလည်းမဟုတ်ပါဘူးချောတယ်လှတယ်ဆိုတော့မရှိပါဘူးကွာမြင်လိုက်တဲ့အချိန်ကမှညာနဲ့နှစ်ပါးတစ်ခါတည်းဖြစ်နေတော့ဆိုဝင်နဲ့ခန္ဓာပါကွာဒီလိုလေးဝင်နဲ့ခန္ဓာပါလားဒီလိုလေးအဲ့ဒါမဲ့လေရှင်းစိတ်ကလောဘဒေါသမောဟဆိုတဲ့စိတ်ကအတုသူအပင်လေးကကြောက်ရွံ့တဲ့စိတ်ကိုအတိတ်ကိုတွေးလိုက်ပါဆိုတော့နောက်စိတ်ကနေပြီးတော့ယုံနဲ့နာနဲ့တစ်ခါတည်းဖြစ်နေတော့ဝင်နဲ့ခန္ဓာနဲ့ဆက်လိုက်အဲ့ဒါပါလေတဲ့ရှင်းစိတ်ကဖြစ်ပြသွားတဲ့လောဘဒေါသမောဟစိတ်ကိုနောက်ကမဲ့စိတ်ကနေပြီးနေရာဝင်ယူလိုက်တယ်အတိတ်ကိုတွေးပါဆိုအဲ့ဒါပါလေတင်ကတော့တာပါပေါ့ဟုတ်လားဝိခာမနာတော့တာပါလေသာလကပြောတာကဝိခာမနာဦးဇင်းတော့မသိပါဘူးဝိခာမနာဟောဆရာတော်ကြီးပြောလို့ဝိခာမနာဆိုတာသိတာပါဦးညာသာမမသာပဲပဲသိတယ်အဲ့တော့ဝိခာမနာဆိုတာရှင်းစိတ်နောက်စိတ်တော့သိရဗျာရှင်းစိတ်နောက်စိတ်ရှင်းစိတ်နောက်စိတ်အလယ်အလတ်တော့တာပါလားရှင်းစိတ်နောက်စိတ်ကဘယ်လိုလဲရှင်းစိတ်ကဓမ္မရေလို့မြင်လိုက်ဓမ္မလို့မြင်ဓမ္မမြင်လိုက်တယ်နောက်စိတ်လေးလိုက်မင်းဓမ္မဟုတ်ပါဘူးကပြစ်ထုတ်ပါနဲ့ဆက်ပြတယ်သူကဒီတော့ဗာနဲ့ဘယ်လိုသဖြင့်ရှင်းစိတ်ကလေးကဓမ္မပဲဓမ္မပဲခွေပဲကြောင်းပဲကားပဲမော်တော်ကားပဲရေးပဲတောပဲတောင်းပဲဒီလိုမြင်နေ။နောက်စိတ်ကလေးကပြန်မြင်လိုက်။မင်းကဓမ္မဟုတ်ပါဘူးကွာမြင်လိုက်တော့သာတဲ့။ဘာလဲတဲ့။ရုပ်နဲ့ဏကတစ်ခါတည်းဖြစ်နေမြင်တာ။အဲဒီမြင်နေတာအတုပတရားကြည့်ရေ။ရုပ်တရားကြီး။အဲရုပ်နဲ့ဏနဲ့တစ်ခါတည်းတစ်ခါတည်းဖြစ်လာတယ်။အဲရုပ်နဲ့ဏနဲ့တစ်ခါတည်းဖြစ်လာတဲ့ဥစ္စာခံစားမှုဟောဝင်လည်းခံတာပါကွာ။မိမလည်းမဟုတ်ပါဘူး။ရှင်းစိတ်ကလေးကဓမ္မရေလို့ကြည့်လိုက်တဲ့စိတ်ကိုနောက်စိတ်ကလေးကလိုက်ပြီးတော့နေရာဝင်ယူလိုက်တဲ့အဲဓမ္မစိတ်သိတဲ့စိတ်ကြည့်ရအောင်အဲ့ဒါပါလေဝိခာမနာဟောတာပါခေါ်တယ်။တခါ၆ပေါက်ကလည်းဒီလိုပဲသူကရှင်းစိတ်နောက်စိတ်ပဲရှင်းစိတ်ကနားနဲ့အာနဲ့ကြားလိုက်တဲ့ခွေးစိတ်တားလိုက်တဲ့မင်းကခွေးတာမဟုတ်ဘူးကရုပ်နဲ့နားနဲ့တစ်ခါတည်းဖြစ်လာတယ်ဝေဒနဲ့ခန္ဓာပဲရှိတယ်အာနဲ့နားနဲ့ထိမှန်လိုက်တဲ့ကအဲဖာပါဖြစ်ပြီးဒီလိုနံပြခံစားကြအာရုပ်နဲ့နားပကာရအကြည့်ရုပ်နဲ့ရုပ်ရုပ်ချင်းတက်ခဲ့ပြီးမှဒီလိုနံပြခံစားလိုက်တဲ့သဘောနာရုပ်နှစ်ပါးတစ်ခါတည်းဖြစ်လာတဲ့ဥစ္စာဝေဒနဲ့ခန္ဓာသာရှိတယ်ခွေးနာနဲ့ဝေဒနာနဲ့ဓမ္မနာမဲမရှိဘူးအဲရှင်းစိတ်ကဖြစ်ပြသွားတဲ့မိမရဲ့ဆိုတဲ့စိတ်အယူမမှမှားပါတဲ့စိတ်နောက်ကမဲ့စိတ်ကနေရောင်းနေအဲရှင်းစိတ်နောက်စိတ်လိုက်တဲ့ဥစ္စာအဲ့ဒီပုံကလည်းအပြဲသွားတာဘယ်တော့မှမဟုတ်ဘူးဘာကြောင့်လဲအလယ်အလတ်ဟောတာသမုတ်စီရအဲဧကောသမောလေဧကောသမောသမုတ်စီရအကျွဲ့နဲ့မဲ့ကဆက်ထားတဲ့ရှင်းစိတ်ကမိမစိတ်ကိုမဖြစ်တာယောက်ျားစိတ်ကိုမဖြစ်တာအဲ့တော့ဥပမာဘာနဲ့တူလဲတဲ့ဟောတာပါများဟာပြင်းရပရမခွဲနေတော့ကောမလည်းအဲ့ဒီမရှိဘူးအလူတွေသွားနေတယ်ပေါ့ဗျာသင်လဲဆိုတာလည်းဝတ်ဆရာမရှိဘူးလက်ပနာကြီးကလည်းပတ်ဆရာမရှိဘူးပတ်ဆရာမရှိတော့သောတာပန်တို့စိတ်ပြောတာသောတာပန်တို့စိတ်ဟာခကြီးကလည်းဝေးဝေးသွားကြအလူကလည်းသွားနေတယ်အလူဆိုတော့လူတော်လည်းဆိုတော့တင်းနေတာလေးကိုလက်ပနာကြီးနဲ့ပါအောင်ပါသင်လဲဆိုကလေးနဲ့ပါအောင်ပါအဲသင်လဲဆိုတော့ရှိပါရဲ့လက်ပနာကြီးကမပါအောင်လက်ပနာကြီးကမရှိဘူးမရှိတော့လက်ပနာကြီးလေးနဲ့တင်းနေအောင်ပေါ့လေအဲ့တော့ဘောတာပါတော့ဤစိတ်သဘောတွေကိုကြောပြတယ်တချို့ကစာရင်းနဲ့လာလာမေးတော့အပြောရအောင်ဖြစ်တယ်စာကလည်းမတတ်တော့ဖြစ်တယ်သဘောကိုမေးလိုက်တော့သူလည်းဘာမှမသိဘူးအဲ့တော့ဘောတာပါတော့စိတ်ဟာစိတ်နဲ့စွတ်စွတ်ဝက်ထားတယ်သူပိုင်ပစ္စည်းစိတ်နဲ့တော့သူမပိုင်တဲ့ပစ္စည်းကသိတာလားအလုံးသွားရမှာဆိုတော့တင်းနေမှုလက်ပနာကြီးသိလက်ဆုပ်ပါတော့လက်ပနာကြီးလေးနဲ့ပါအောင်ပါအဲ့ဒီတော့လက်ပနာကြီးကိုပငယ်ကြီးမိတ်ဆွေကိုတထောင်တန်လက်ပနာကြီးသွားထားရလက်ပနာကြီးနှားလိုက်တော့လက်ပနာကြီးပတ်ပြီးအလူသွားတာပေါ့လေဟောတာပါလို့စိတ်ဟာဘယ်လိုဖြစ်နေလဲသိလက်ဆုပ်ပါတော့ငါလက်ဆုပ်ပဲလက်ပနာကြီးကတော့ငါနှားပါလာတယ်ဆိုတာသူကသိငါလက်ပနာကြီးမဟုတ်ဘူးဆိုတာသိဟောတာပါစိတ်သိလဲဆိုကြတော့လားသိလဲဆိုဟဲ့လက်ပနာကြီးကတော့တင်းနေမှုလေးရှိအောင်လို့လားငါတော့သိလဲသူကြီးဝှက်ပြီးတော့တင်းနေမှုလေးသဘောရှိအောင်လို့လားငါပငယ်ကြီးရှိကငါထောင်တန်လက်ပနာကြီးကပတ်ရတယ်ငါပြစ်ပြီးတော့မဟုတ်ဘူးဆိုတာအဲ့ဒီလိုသိနေတယ်သူများကတော့ဘာသိလဲသူကြီးဝှက်ပြီးတော့သူများကတော့ခုနာကြီးရဲ့လို့ထင်မှတ်ရတယ်အရိယသူတော်ကောင်းကောတာပန်ကြီးကတော့ငါနာကြီးမဟုတ်ဘူးဆိုတာသိတယ်ငါနှားပါထားတယ်ဆိုတာသိအဲ့ဒီသဘောပဲသမုတ်စီရာဟောတာပါဆိုတဲ့ဥစ္စာခေါ်လာခေါ်ရစိတ်ကတော့ဒီမှာသမုတ်စီရာအကျွမ်းနဲ့ဆက်ပြီးပြီအဲဘာကြောင့်လဲပြစ်စုံပါတဲ့လာတဲ့အချိန်ကသူကထိုစိတ်ဖြစ်နေတဲ့ပုံကပြစ်စုံပါတဲ့တိုင်းမှာဖြစ်
ခံစားတဲ့သဘောအစင်တစ်ခုပေါ်လာတဲ့ခံစားတဲ့သဘောအစံတစ်ခုပေါ်လာတဲ့ခံစားတဲ့သဘောအဲစိတ်ရှိမဟုတ်ပါသိနေပြီငါပတ်ထားတာဆိုသိလက်ပဏာရင်ငါပြည့်စုံမဟုတ်ဘူးဆိုတာသိနေတယ်အဲ့ဒါကြောင့်မလို့လက္ခဏာသဘောဝသာမဉ္ဇသဘောတရားတွေကပြည့်စုံပါတဲ့တရားပြက်တရား၆ပေါက်အာယုနာအာယု၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းအဲမဟာသောတာပန်ကြီးသမုတ်သေးကအကျွန်းနဲ့ဖတ်လိုက်တဲ့သောတာပန်ကြီးဖို့စိတ်ဖြစ်ပြီးတော့ဖလားဓမ္မဘဝင်းနေတဲ့မျက်စိဖလားဓမ္မဘနာဖလားဓမ္မဘနှကောင်ဖလားဓမ္မဘလျာဖလားဓမ္မဘကိုဖလားဓမ္မဘမနောဖလားဓမ္မဘတရား၆ပေါက်ကဖလားဓမ္မဘဝင်းနေတဲ့မဟာသောတာပန်ကြီးအဓိပတိသောတာပန်ကြီးမြင်လိုက်တဲ့သင်္ကန်းမျက်စိကလည်းအဲနာဤလက္ခဏာခံစားတဲ့သဘောလေးကြားလိုက်တဲ့အသံနဲ့ခံစားတဲ့သဘောလေးနာနာလည်းခံစားတဲ့သဘောလေးစားလိုက်တဲ့ရသားနဲ့ခံစားတဲ့သဘောလေးအဲခံစားတယ်ထိလိုက်တာလည်းခံစားတဲ့သဘောလေးသိလိုက်တာလည်းခံစားတဲ့သဘောလေးသိလိုက်တဲ့စိတ်ကလေးနဲ့ခံစားတဲ့သဘောလေးဒါမှရှိတော့ဒါရှိတော့ပါလေတဲ့မျက်စိတကနာတကနှာခေါင်းတကတကကိုယ်တကမနှောတကတကား၆ပေါက်ကလောဘဒေါသမောဟဆိုတဲ့စိတ်ကြီးရှိလေမျက်စိကလည်းအဋ္ဌသီလအဋ္ဌစိတ်အဋ္ဌပညာမြတ်စီကလည်းသီလသမားကြီးပြညာအိန္ဒြိယသံဝရသီလလုံသွားပြီအဲ့ဒီလိုအိန္ဒြိယသံဝရသီလလုံမယ်ဆိုလို့ရှိရင်နိဗ္ဗိန္ဒပါရိယသီလရဒီသီလကမှနိဗ္ဗာန်သွားမယ်နိစ္စသီတဝါရိတဝိတုကဝဲပါလေဘယ်တော့မှနိဗ္ဗာန်မရဘူးအိန္ဒြိယသံဝရသီလမှအဋ္ဌသီလအဋ္ဌစိတ်တာအဋ္ဌပညာမှနိဗ္ဗာန်ရအဲ့ဒါကကံသီလပဲရှိတယ်ကံသီလကတော့ဘာလဲနိစ္စသီတဝါရိတဝိတုကတော့ကံပေါ်တဲ့စိတ်ကအကျိုးမဲ့နိဗ္ဗာန်ရမှာလေသိလာချသိလာချအပဲလည်းမလုပ်ဘူးဘယ်တော့မှမလုပ်ဘူးနိစ္စကိတဝါဟိတအဲခုနလေးမှဟောကြသီလမင်းသားရှိတဲ့လက်ကဌာနဘာရိယသီလဝိသေသဘာရိယသီလဖြည့်သိဘာရိယသီလနိဗ္ဗိန္ဒဘာရိယသီလအခုဟောလိုက်တာဝိပဿနာညာဝိပဿနာသိဝိပဿနာပညာရလို့မဲ့ပညာကိုပညာရတဲ့ပုဂ္ဂိုလ်ကမျက်စိတကနားတကနှာခေါင်းတကအိန္ဒြိယသဝရသီလအင်းလေးချက်တာလုံသွားတယ်ဘယ်လိုလုံသွားလဲမျက်စိကလည်းအပေလေးပါကြောက်ရောက်တဲ့လောဘစိတ်မဖြစ်ဘူးဒေါသစိတ်မဖြစ်ဘူးမောဟစိတ်မဖြစ်ဘူးသီလတွေလုံပြီသမာဓိတွေတည်ပြီပညာတွေပြည့်စုံသွားပြီအဋ္ဌသီလရဲ့အဋ္ဌစိတ်ဓာတ်ရဲ့အဋ္ဌပညာရဲ့နာဟောကလည်းအစံတစ်ခုကြားလိုက်ကြတော့လဲအဋ္ဌသီလအဋ္ဌစိတ်ဓာတ်အဋ္ဌပညာနှာခေါင်းနဲ့အနားနဲ့ဒီမှလိုက်တဲ့ဒီကအနားပေါ်မှာအဋ္ဌသီလရဲ့အဋ္ဌစိတ်ဓာတ်ရဲ့အဋ္ဌပညာရဲ့လျာနဲ့ရတာနဲ့စားလိုက်တဲ့ဒီကရတာဤရုပ်ပေါ်မှာအဋ္ဌသီလအဋ္ဌစိတ်ဓာတ်ပညာကိုယ်နဲ့အတွင်းနဲ့ကြီးမားလိုက်တဲ့ခြင်းကအတွေ့ရောက်ပေါ်မှာအဋ္ဌိလအဋ္ဌိစိတ်ဓာအဋ္ဌိပညာမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့ခြင်းကဓမ္မဤရောက်ပေါ်မှာအဋ္ဌိလအဋ္ဌိစိတ်ဓာအဋ္ဌိပညာအဲ့ဒီဟာမှာအိန္ဒြိယသံဝရသီလကိုခေါ်တဲ့အရိယများမှာဒီဟာကောင်းတဲ့တရားအဋ္ဌိသီလအဋ္ဌိတ္တာအထွန်းတည်းလှုပ်ထိန်နေရတဲ့မြစ္ဆာသီလဒီဟာမျိုးမဟုတ်ဘူးလုံပြီးသားသီလဘာကြောင့်လုံနေလဲဒီသီလအဋ္ဌိစိတ်ဓာဖြစ်တယ်ဘယ်စိတ်ဓာလဲလဲအဋ္ဌိစိတ်ဓာဆိုတာနာဤလက္ခဏာပေါ်မှာအဲ့ဒီတော့အဋ္ဌိသီလဆိုတာအထုတည်းလှုပ်ထိန်နေရတဲ့ဟာမျိုးသီလမျိုးမဟုတ်ဘူးမျက်စိကသီလလုံတယ်ဘာကြောင့်လဲဘာကြောင့်လုံတယ်အဋ္ဌိစိတ်ကပြောအဋ္ဌိစိတ်ကဆိုတာသိက္ခာမပြောမလို့သမာဝါယမသမာတိသမာဓမာတိအဋ္ဌိသီလအဋ္ဌိစိတ်ကအဋ္ဌိပညာအဋ္ဌိသီလအဋ္ဌိစိတ်ကအဋ္ဌိစိတ်ကဆိုတာပြစ်စုံပါပေါ်တိုင်းပေါ်တိုင်းကသိတဲ့ခုလေးဖြစ်သိတဲ့ခုလေးကနာမည်လက္ခဏာခံစားတဲ့သဘောတစ်ခုလေးဖြစ်အဲ့ဒါအဋ္ဌိစိတ်ကအဲ့ဒီအဋ္ဌိစိတ်ကဖြစ်တယ်တပြိုင်ညက်တည်းအဖေဘောမှာအတန်ဘောမှာအနတ်ဘောမှာရတာဘောမှာအတိဘောမှာဓမ္မဘောမှာနာဤလက္ခဏာအတိသီလအတိစိတ်ကသိကလေးတစ်ခုနဲ့ဖြစ်နေတော့အတိစိတ်ကဖြစ်နေတော့အတိသီလကအထုတည်းလှုပ်ထိုင်နေရတာကိုလုံမိသားဖြစ်အဲအတိသီလအတိစိတ်ကအတိပညာတဲ့အတိပညာဆိုတော့ဟောပညာဆိုတာကောတာပါများဟာသိတယ်ငါမျက်စိဘောက်ကနေပြီးတော့ကလောဘဒေါသမောဟအပယ်လေးပါကြာရောက်ပဲအကုကိုကံကံငါဒီဖြစ်တော့လားအပေလေးပါလည်းပိတ်တာဖြစ်တော့ဘူးနားလေဖြစ်တော့ဘူးတိဋ္ဌာဖြစ်တော့ဘူးနရေမခံရတော့ဘူးအရင်တည်းကမရောက်တော့ဘူးအပေလေးပါကြာရောက်တဲ့ကံမျက်စိကမြင်ရတဲ့အချိန်မှာငါလွတ်နေပြီအတင်းတစ်ခုပေါ်လာတယ်လောဘလည်းမဖြစ်တော့ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်တော့ဘူးအနန္တကူကြားလိုက်တဲ့အချိန်ကလောဘဒေါသမောဟဒီစိတ်ကြီးမဖြစ်တော့ဘူးအနန္တကူနားလိုက်တဲ့လောဘဒေါသမောဟဒီစိတ်ကြီးမဖြစ်တော့ဘူးရာဂတခုစားလိုက်ကြတဲ့လောဘဒေါသမောဟဒီစိတ်ကြီးကဖြစ်တော့ဘူးအဲကိုယ်နဲ့အတွင်းနဲ့ဒီမှန်လိုက်တဲ့အချိန်ကအတွင်းရုပ်ပေါ်မှာလောဘကြီးဒေါသရမောဟဒီစိတ်ကြီးမဖြစ်တော့ဘူးမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မရုပ်ပေါ်မှာလောဘကြီးဒေါသရမောဟရဲ့အပေလေးပါကျမယ်အကုသို့ကံပိတ်ကြရငရဲ့တိဋ္ဌာရငါမဖြစ်တော့ဘူးငါအပေလေးပါသိချရပြီမြင်တဲ့ကြားတဲ့နံတဲ့စားတဲ့ရှိတဲ့
ီတဲ့တကား၆ပေါက်ကနာအပေတကားနာပြိနေပါလားဟာသိသွားလားအဲ့ဒါပါလေပညာပဲအဓိသီလအဓိစိတ်ဓာအဓိပညာလေငါအပေလေးပါမျက်စိရတဲ့အရှင်တို့ခေါ်လာတာငါအပေလွတ်နေပြီအနန္တကုကြားတဲ့ကြားတဲ့အပေလွတ်နေပြီအနန္တကုနာလည်းအပေလွတ်နေပြီလရနဲ့ရတာနဲ့စားတဲ့ချိန်ကရတာရုပ်ပေါ်မှာစားလိုက်မှငါအပေလွတ်နေပြီအတွေ့ရုပ်ပေါ်မှာလည်းငါအပေလွတ်နေပြီဓမ္မရုပ်ပေါ်မှာလည်းအပေလွတ်နေပြီအဲ့ဒီလိုအပေလွတ်တယ်လို့သိတာပညာပဲဟုတ်တာကသူများကပြောမှာမဟုတ်ဘူးအဲဉာဏ်ဉာဏ်ညွတ်နေမှာမဟုတ်ဘူးဉာဏ်ဉာဏ်ညွတ်နေဖရာရကိုရတာမဟုတ်ဘူးအဲ့ဒီလိုသိကြမယ်ဆိုလို့ရှိရင်အပေကြတာကဘယ်ဟာလဲဓမ္မမြင်ကြနေမယ်ဗျဓမ္မမြင်ကြနေမယ်ဗျလူတိုင်းမြင်လူတိုင်းကြည့်ဗျအတိတ်ကလည်းဓမ္မမြင်လို့ဓမ္မကြည့်တယ်အခုလည်းဓမ္မမြင်ဓမ္မကြည့်တာပဲဓမ္မမြင်ဓမ္မကြည့်တာပဲခွဲမြင်ခွဲကြည့်တာပဲဝဲမြင်ဝဲကြည့်တာပဲဒီလိုမြင်ရမှာမဟုတ်ဘူးမိစ္ဆာတဲ့သမားတဲ့အခုမြင်နေတာကသမားအတိမိစ္ဆာအတိမရှိတော့ဘူးသမားဒိဋ္ဌိတဲ့မိစ္ဆာဒိဋ္ဌိတဲ့ဒိဋ္ဌိပဲအမှန်တရားကိုမြင်ပြီးသိတာကသမာဓိဖြစ်မရှိတဲ့တရားကိုမြင်ပြီးသိတာကမိစ္ဆာဖြစ်မိစ္ဆာနဲ့သမာနဲ့ဒီနှစ်ပါးပဲရှိတယ်အဲဒီတော့ဒကာဒကမများလုံရင်လည်းရကြမယ်မြစ္ဆာဒိဋ္ဌဝါဒိဋ္ဌဝိသုကလေးတွေနဲ့လောကကြီးမှာပြောမနေနဲ့အဋ္ဌိသီလအဋ္ဌိစိတ်အဋ္ဌိပညာဖြစ်အောင်ကြိုးစားအားထုတ်လို့ရှိရဲ့ဒုံကမတရားကြီးလည်းရလာပြီအခုသုံးသုံးမလဲမြည်ရချိန်ပါဗျာလုံကြမယ်ဆိုလို့ရှိရင်ရပါလိမ့်မယ်မလုံဘဲနဲ့ကိုယောင်ယောင်ဒီယောင်ယောင်အဲအယုတ်ယောင်ယောင်ဖောင်းယောင်ယောင်ပရိယောင်ယောင်ကတော့ခေယာနိစေတဲ့အာဟုဇံရှိလို့တော်တော်ကြာကြာဖေးရလိမ့်မယ်အခုကပြင်းရထုတ်တာဖေးရလိမ့်မယ်အောက်လည်းသေးလို့မယ်မိုးလည်းသေးလို့မယ်အိမ်သာလည်းသေးလို့မယ်အဲလာပြီဖေးရလိမ့်မယ်အဲ့ဒီတော့အဲ့အသိတတ်အောင်အနေမြအောင်ပါဘူးအသိတလုံးအရှိဆုံးပြီးတော့ရှိတဲ့အသိလေးကိုသုံးပြီးတော့အသိအများအားကကြတယ်အလုံးတော့လို့အသိကင်းတဲ့ပုံကိုဆုံးလို့ရှိရင်ပြအဲအကျုံးကြီးရှုံးရတော့မယ်ဗျာအဲ့တော့အသိပေးပါတယ်ဒကာဒမများအခုလာရောက်တဲ့ဒကာဒမလေးအခုအရိဓမ္မတရားတော်များဒီသစ္စာလေးပါတရားတော်များဒီဟောကြားဆုံးမဩဝါဒပေးရတဲ့အကျိုးအာရုံတွေရောက်အခုလာရောက်တဲ့ဒကာဒမဒီမနုဿတ္တဒုံနမရာခဲသောတရားလူရဲလို့ဖြစ်ပါတယ်မြတ်စွာဘုရားသာသနာ့ဘုရားကြီးရဲ့မိကြပါတယ်အမျိုးမျိုးအရွာရွာအရရမှာဓမ္မယရနာလေးလည်းပွင့်နေပါတယ်သုံးသုံးမလဲမိတဲ့အချိန်ကသမထဝိပဿနာတရားပညာအထုနိုင်ရပြီအတိတ်ကာလတုန်းကဓမ္မရာအလုပ်တွေကိုချိန်နေပြီအခုသာသနာဝင်ပုဂ္ဂိုလ်ဖြစ်အောင်သစ္စာလေးပါးတရားတော်များကြည်ရရပြီသောတာပတ္တိမေသောတာပတ္တိဘောသရဂါမိမေသရဂါမိဘောအနာဂါမိမေအနာဂါမိဘောအရတ္တမေအရတ္တဘောမေလီတံဖူလီတံရနိုင်ရပါစေကုန်သောတည်း